ယနေ့သာသနာတော်နှစ်2548ခုနှစ်ကောဇာတက္ကရာ1368ခုနှစ်ဥဒဂူလပြည့်နေ့ခရစ်နှစ်2005ခုနှစ်ဧပြီလ23ရက်စနေနေ့မှာသခိုင်းတောင်ရိုးမြတ်စကြာကျောင်းတိုက်သို့လာရောက်ပြီးတော့ခါတိုင်းတွင်နေကြသူတွေလာရောက်ပြီးတော့ကုသိုလ်ကောင်းမှုပြုကြတဲ့ကုသိုလ်ရှင်များကမန္တလေးမြို့83-84 လမ်းနဲ့31-32လမ်းကြားကျောက်ဝင်းမှာနေထိုင်တဲ့ဦးကျော်ဝင်းတို့တနေမိသားစုဖြစ်ပါတယ်။အကြောင်းရင်းခံတာကတော့တကာဦးကျော်ဝင်းရဲ့52နှစ်ပြည့်မွေးနေ့မင်္ဂလာကိုအကြောင်းပြုပြီးတော့တန်ခါတော်ပါ140နှစ်တကွာအလုံးသောပရိသတ်တို့အာယုံအားမှာမန်းမျိုးတို့ပေါက်စီစွမ်းကော်ဖီစွမ်းများဆက်ကပ်လူတန်းချင်းဆိုတဲ့ကုသိုလ်ကောင်းမှုနေလေကမှာလည်းပဲမုံညံတော့ကဲဝဲဘောစင်များဆက်ကပ်လူတန်းချင်းဆိုတဲ့ကုသိုလ်ကောင်းမှုကိုပြုလုပ်ကြရပါတော့အဲ့တော့ယနေ့ပါတရားကိုဘာနုဘောရဏတရားဟောပေးမယ်ဆိုတော့အထူးထွေမဟောပဲနဲ့ဘုန်းကြီးတို့တောင်းနောက်ကန္နာရောဆရာတော်ကြီးရဲ့စီကံဆဲချက်တရားစိတ်ကောင်းရှိဖို့ပထမဆိုတဲ့ဒီစိတ်ကောင်းရှိဖို့ကပထမဆိုတဲ့ဒီစီကံကိုပဲတရားနာနဲ့တက်ပြီးတော့ဟောပေးပါမယ်တောင်မျိုးစီရတော်ရဲ့စီကံဆဲချက်ထဲမှာစိတ်ကောင်းရှိဖို့ကပထမဆိုပြီးတော့ဟောထားတာ။ကျောင်းတိုင်မှာဘုန်းကြီးတို့လည်းကိုရင်ပေါ့ဆာကလေးရဲ့ရောက်တဲ့အခါမှာရောက်လို့ရှိရင်ဒီစီကံဆဲချက်ကိုမကြက်မနေရအာလုံဆရာတွေရှိမှကြက်ပြီးတော့ပြန်ပြရတယ်ပေါ့။ဆရာတွေကလည်းပဲခါလို့ဆိုတာဒိဗေရှင်းပြ။ဒီစီကံဆဲချက်နဲ့ဆက်လို့လည်းမန္တလေးမြို့မဟာမြိုင်ကျောင်းတိုင်ဆိုတာရှိတယ်ပေါ့။တန်ဃာတော်ပါ400ရောက်ရှိတယ်။အဲ့ဒီဆရာတော်ကလည်းပဲဒီတောင်မြုပ်ကန္တာရုံအတွက်ဖြစ်တော့ဒီစိတ်စည်းကမ်းဆဲချက်ကိုပဲအကျယ်တဝင့်ဖွင့်ဆိုထားတဲ့စာအုပ်ရှိတယ်ပေါ့။နောက်ပြီးတော့စာရေးဆရာချစ်စင်ဝင်ရတယ်ပဲစိတ်ကောင်းရှိဖို့ပထမဆုံးပြီးတော့စာအုပ်တော့ဒီကောင်းစည်းနဲ့ပဲရေးထားတာရှိတယ်ပေါ့။အဲ့တော့အားလုံးသူနည်းသူဟန်နဲ့ဒီကောင်းစည်းကိုပဲဖွင့်ဆိုထားတာရှိနေပြီမဲ့လို့ဒီနေ့လည်းပဲဘုန်းကြီးကကိုယ့်ရဲ့အမြင်နဲ့စာပေရှုထောင်းလာနေပြီးတော့အလုံးတက်နိုင်နေရစိတ်ကောင်းရှိဖို့ကပထမဆုံးဘာကိုဆိုလိုတာလဲစိတ်ကောင်းရှိလို့ရှိရင်လောကီအကျိုးလောကုတ္တရာအကျိုးတွေဘယ်လိုဖြစ်တာလဲဆိုတာဒီစာအုပ်တွေနဲ့မတူရင်ပဲလို့ကိုနီကိုဟန်နဲ့စာပေတွေကနေရှုထောင်းလာနေဆွဲပြီးတော့အလုံးတက္ကရာကမတွေနားလည်အောင်ဘုန်းကြီးခေါ်ပေးမယ်ပေါ့ပါရှိလို့ဟောရတာတုန်းဆိုတော့ဒီတကူတပေါင်းလာပြီးကျို၄ရက်နေတုန်းကခွန်ကြီးနယ်ပဲဒီပထမပြန်စာမူဝဲတွေကြီးကျယ်ကြီးကြတော့စကိုင်းအထက်ကတက်ပြီးရောက်တော့တယ်ပေါ့ရောက်တော့တော့ဒီစာခန်းဆောင်ရင်းနဲ့အပြင်ဘက်မှာခဏထိုင်ရင်းနဲ့လှမ်းကြည့်လိုက်တဲ့အခါမှာကျောင်းဆောင်ကြီးရဲ့ခါလေလောက်စိတ်သက်စီကံပညာဆိုပြီးတော့စလုံးကြီးအရာမှကြီးတယ်လေရေးထားတာတော့ပြီးတော့တွေ့တော့ဟိုတော့ကလည်းပဲစဉ်းလို့စဉ်းစားဘူးလေပေါ့ဒါပေမဲ့လို့ဒီလောက်ကြေကြေနက်နက်မစဉ်းစားခဲ့ဘူးပေါ့အဲ့ဒီနေရာတော့အချိန်လေးပဲအားနေရတယ်ဒီစိတ်သက်စီကံပညာဆိုတဲ့ဒီစလုံးကြီးတွေကိုကြည့်ပြီးတော့အားလုံးဒီတောင်မြုပ်ဆရာတော်ကြီးရဲ့စီကံဆဲချက်နဲ့ပြန်ပြီးတော့နှိုင်းရှင်ပြီးတော့အတွေးတွေရှောက်ပြီးတော့တွေးနေမိတယ်ပေါ့အဲ့ဒါအနေခြေခံပြီးတော့ဒီနေ့တော့အထူးတရားမကြည့်ပဲနဲ့ဒီအဲ့ဒီနေ့ကတွေးခဲ့တဲ့အတွေးတောင်မြုပ်ဆရာတော်ကြီးအစီရောက်တဲ့အခါမှာငငယ်လေးကကြက်ခဲ့တဲ့ဒီစိတ်ကောင်းရှိဖို့ကပထမဆိုတဲ့ဒီကောင်းစီဘလို့ဆက်ဆက်မှုရှိတယ်လေဆိုတာကိုအားလုံးဆက်ဆက်ပြီးတော့ဟောပေးမယ်ပေါ့အဲ့ဒီစီကံစိတ်တက်စီကံပညာဆိုတဲ့စလုံးကိုတွေ့ပြီးတဲ့နောက်မှာလည်းဟိုတော့ကလည်းတွေ့ပြီးတယ်ပေါ့တွေ့ပြီးတဲ့နောက်မှာလည်းတွေ့ကြည့်လိုက်တဲ့အခါမှာဒီရေးသားထားတဲ့ပုဂ္ဂိုလ်ဟာဘလို့အတွေးတွေနဲ့ရေးတယ်ဆိုတာတော်တော်တော့စဉ်စိတ်ဝင်စားစရာကောင်းတယ်ပေါ့စိတ်ဝင်စားစရာကောင်းတယ်လည်းဒီကြောင်းဆရာဆရာမတွေနဲ့တွေ့တဲ့အခါလည်းစကားဆက်လို့တခါတည်းရင်မေးကြည့်ခဲ့ဘူးတယ်ဟိုတော့ကလည်းနည်းနည်းပါးပါးအခုလည်းပဲမေးကြည့်တယ်ပေါ့ဒါပေမဲ့လို့ဒီလိုပဲသူတို့လည်းပဲတွေ့တော့တွေ့နေတဲ့အကြောင်းဒါပေမဲ့လေးလေးနက်နက်မစင်စားဘူးတဲ့အကြောင်းကိုဖြေပေးတယ်ပေါ့တနည်းကဒုလဘာယဟန်ဝတ်တဲ့ခုနှစ်ပါးလည်းပဲတချို့ကြောင်းပြီးတွေပါတယ်ပေါ့ပွဲရသူတို့နဲ့မေးကြည့်တော့လည်းသူတို့လည်းပဲဘာမှတိတ်တွေးမကြည့်ဘူးပေါ့ဒီစာကြီးတွေကတော့စိတ်တက်စီကံပညာဆိုတာတော့စာသင်ခန်းတိုင်းမှာရေးထားတဲ့အကြောင်းပဲဒီလောက်ပဲပြောတယ်ဘုန်းကြီးလည်းပဲဟိုလိုပေါ့ဆရာဆရာမတွေဘလို့များဒီအကြောင်းလေးတွေပြောဘူးတယ်လို့စိတ်ဝင်စားလို့မေးကြည့်တာပေါ့အဲ့တော့သူတို့စီကဖြေမြရတဲ့အခါကိုယ့်ကကိုယ်ပဲတွေးပြီးတော့ကြည့်လိုက်ရတယ်။တွေးကြည့်လိုက်တဲ့အခါမှာဒီစိတ်သက်စီကံပညာဆိုတဲ့
ဒီစကလုံးသုံးလုံးနဲ့တောင်မြတ်ဆရာတော်ကြီးရဲ့စိတ်ကောင်းရှိဖို့ကပထမနောက်ဆုံးဒသမနံပါတ်30ချက်ကြတော့စာတက်ဖို့ကဒသမဆိုတာအစနဲ့ဆုံးသွားပြီးတော့တူနေတာထပ်ပြီးတော့တွေ့ရတယ်တောင်မြတ်ဆရာတော်ဘုရားကြီးကလည်းပဲစိတ်ကြီးကြောင်းတိုင်းနိုင်စိတ်ကောင်းရှိဖို့ကပထမဆိုပြီးတော့ရေးထားတယ်သူတို့စာသင်ကျောင်းကြီးရဲ့မူလရည်ရွယ်ချက်ထဲမှာလည်းစိတ်တက်ဆိုတာရှင်းဆုံးကတက်ထားတယ်ပေါ့နောက်တကတောင်မျိုးဆရာတို့ရဲ့စီကံဆက်ချက်နောက်ဆုံးချက်မှာလည်းစာတက်ဖို့ကဒသမဆိုပြီးတော့နံပါတ်30မြောက်မှာစာတက်ဖို့အတွက်ရေးထားတယ်အတန်းကျောင်းတွေမှာလည်းပညာဆိုတာနောက်ဆုံးတော့ပြီးတော့ရေးတယ်ဒီချက်လည်းသွားပြီးတော့တူနေတာတွေ့ရတယ်နောက်ဆုံးအဲ့ဒီလိုပထမဆုံးချက်ကလည်းပဲစိတ်တက်ရေးရတဲ့ပသက်နောက်ဆုံးချက်ကလည်းပဲပညာရေးရတဲ့ပသက်နောက်အလေကျတော့ကြည့်လိုက်တဲ့အခါမှာဒီစာသင်ကျောင်းတွေမှာကစီကံဆိုတာတစ်လုံးလုံးပဲရေးထားတယ်ဒါကိုပြန်ပြီးတော့တွေ့လိုက်တဲ့အခါမှာလည်းတောင်မြတ်ဆရာတော်ကြီးရဲ့စီကံဆက်ချက်ရဲ့ပထမနဲ့နောက်ဆုံးဒသမကိုဖြုတ်လိုက်ရှစ်ချက်ကျန်နေတယ်ပေါ့နောက်ဆုံးဒီရှစ်ချက်ကိုတွားပြီးတော့အေးအေးဆေးဆေးလေးနဲ့စဉ်းစားကြည့်လိုက်တဲ့အခါမှာလည်းတိုက်တိုက်ဆိုင်ဆိုင်ဒီရှစ်ချက်လုံးကစီကံဆိုတာနဲ့တွားပြီးတော့တိုက်ဆိုင်နေတယ်ပေါ့ဒီရှစ်ချက်ကဘာတွေလို့ဆိုတော့စိတ်ဝီကျန်းစီဆိုတဲ့အတိုင်းပဲဝီဆိုတာဝီနည်းလေးစားဖို့ကဒုတိယဝိနည်းလေးစားဖို့ဆိုတာလူဆိုတာလူဝိနည်းပေါ့ငါးပါးတိလဟာလူတွေရဲ့ဝိနည်းတရားကိုချင်းတရားဒါလည်းပဲစီကံထဲမှာပါသွားတယ်ကျမ်းတော်တွေမှာဆိုလို့ရှိရင်လည်းပါဠိမောက္ခတံဝရတိလဆိုတာ229တိုးအကျဉ်းအဖြစ်အကျဲချက်လိုက်ရင်တော့ဒေကျော်တဲ့ဒီသိက္ခာပုဒ်တရားလည်းပဲစီကံထဲဝင်သွားတယ်ဒါကြောင့်မို့ဝိနည်းလေးစားဖို့ကဒုတိယဆိုတဲ့ချက်ကလည်းပဲစီကံဆိုတဲ့အထဲမှာဝင်သွားတယ်ဒီလိုပဲသွားပြီးတော့တွေ့ရတယ်တော့ကျမ်းမာဖို့ကတတိယကျမ်းမာဖို့ဆိုတာလည်းပဲစီကံဟာဒီကစီစနစ်နဲ့ကျမ်းမာရေးအချိန်တန်အိတ်စာချိန်တန်စာကလေးလေးတွေဆိုရင်ဆော့ချိန်တန်ဆော့စာချက်ချိန်တန်စာချက်ဒီလိုပဲစားတောက်တဲ့နေရာမှာလည်းပဲမတင့်တော်တာတွေကိုစီးနဲ့ကန်းနဲ့စားမယ်ဆိုလို့ရှိရင်လည်းပဲဒါတွေကကျမ်းမာရေးအတွက်ထောက်ပြပြတဲ့အတွက်ဒီကျမ်းမာဖို့ကတတိယဆိုတဲ့ချက်ကစီကံနဲ့မှာဝင်သွားနိုင်တယ်လို့ဒီလိုပဲကောက်ချက်ချလို့ရတယ်ပေါ့နောက်ဆုံးတန်ရှင်းဖို့ကစတုထတန်ရှင်းဖို့ကစတုထဆိုတာလည်းပဲတန်ရှင်းဖို့ဆိုတာလည်းပဲတကိုယ်ဒီခါရပထမတန်ရှင်းရမယ်မနဲ့လင်းလာလို့ရှိရင်ညနာတက်တယ်လက်တွေပါရင်ညစ်ပတ်တဲ့ခြင်းဆက်ပြားနဲ့ဆေးတယ်ထမင်းစားကနေလက်နဲ့စားရင်လည်းဆက်ပြားနဲ့ဆေးတဲ့အချင်းဒါလေးတွေစားပြီးတော့အဝတ်စားစားအိမ်ရစားပြီးတော့တန်ရှင်းရေးလောက်ရပေါ့မြတ်စွာဘုရားလည်းပဲတန်ရှင်းရေးနဲ့ပတ်သက်လို့မြတ်စွာဘုရားဝိနည်းတရားတော်ထဲမှာစီကံဆိုပြီးတော့ဒီသေနာတနာဝတ်တွေလောက်ထားတယ်လောက်တဲ့နေရာမှာဒီပိုးမြင်နေပါလေအကြောင်းမှရှင်းနေလို့ဒီနေ့အခါမှာလည်းပဲစိတ်ထားပိုးမြင်နေပိုးတွေနေတဲ့အိမ်ကိုဖြစ်စီတယ်လို့သဘောမထားဘဲနဲ့မြတ်စွာဘုရားရဲ့သာသနာတော်ကြီးတန်ရှင်းပြီးတော့ပါတာတိကကိုရောက်ပါစေသာသနာတော်ဤဒီပိုးမြင်တွေကိုကြောင်းပြုပြီးတော့ကြောင်းအဆောက်အဦမပြည့်စည်ပါစေနဲ့လို့စိတ်ထားနဲ့ဒီလိုပဲရှင်းရတာဒီပိုးကောင်လေးတွေနေစရာမရှိသွားရောกว่าသေရောกว่าဆိုတဲ့စိတ်မထားဘဲနဲ့သာသနာတော်အတွက်တန်ရှင်းမှုအဆောက်အဦနဲ့ကျမ်းမာရေးနဲ့ညီညွတ်ဖို့ဆိုတဲ့စိတ်နဲ့တန်ရှင်းရေးလုပ်ဖို့မြတ်စွာဘုရားကလည်းပဲဒီသုလဝါခန္ဓကတို့မဟာဝါခန္ဓကတို့ကြည့်တော့အကျယ်တဝန့်ပေါ်ထားတယ်ဒါတွေလည်းပဲချုပ်လိုက်တန်ရှင်းဖို့ကစတုထားဆိုတာဘာပြောတာလဲဆိုတော့စီကံစိတ်တဲ့စီကံပညာထဲမှာစီကံဆိုတဲ့ချက်သေးပဲပြန်ပြီးတော့ဝင်သွားတော့တွေ့ရတယ်နောက်အဝတ်စားတတ်ဖို့ကပင်စမစိတ်ဝိကျန်းစီတန်ဝတ်နေဆိုတော့အဝတ်စားတတ်ဖို့ကပင်စမဆိုတော့အဝတ်စားတတ်တာလည်းပဲစီးစနစ်ပါပဲစီကံထဲမှာထည့်ရတယ်။ကြောင်းမှာသွားလို့ရှိရင်လည်းပဲကြောင်းသားကြောင်းတွေအဖြူအစိမ့်လေးတွေဝတ်ကြ။ဘုန်းကြီးတို့ကိုရင်လေးတွေလည်းပဲဒီကြောင်းရောက်လာပြီဆိုလို့ရှိရင်တောင်အမခံတဲ့ဥစဉ်တစ်ပါးကိုထားပြီးတော့အောက်ကတင်းမိုင်လို့ခေါ်တယ်ပေါ့တင်းမိုင်ဝတ်တဲ့အခါမှာညီညာညာဝတ်ပြီးတော့အစွန်းကိုတူရဲ့အောက်ကိုလက်ရှိတဲ့လောက်ခံမှန်းပြီးတော့ချဝဲရတူလုံးအောင်လည်းမဝဲနဲ့ရှည်လုံးအောင်လည်းမဝဲနဲ့နောက်အပေါ်ကနေဧကတိရန်တဲ့အခါမှာလည်းပဲအဲ့ဒီခုနဒူးအောင်လက်ရှိတဲ့ချထားတဲ့တင်းမိုင်ရဲ့အထက်မှာဆွန်လေးပေါ်နေအောင်အနည်းဆုံးလက်လေးတစ်လောက်ခံမှန်းပြီးတော့ဒူးအောင်လက်လေးတစ်လောက်ချပြီးတော့စောစောဝတ်ထားတဲ့တင်းမိုင်ပေါ်မှာလက်လေးတစ်လောက်ခံမှန်းပြီးတော့တင်ဝတ်ဆိုပြီးတော့စတဲ့ပြေမြို့ရွာတွေသွားတဲ့အခါမှာလည်းပဲလေပဲဒီလက်ကောက်တွေဖုံးအောင်တင်ငန်းယုံပြီးတော့သွားဒါရီယာမြတ်စွာဘုရားကတိကျရမှာဝိနည်းသိက္ခာပုဒ်တစ်ခုအနေနဲ့ပြည့်ညတ်ထားခဲ့တာရှိတယ်ပေါ့
ဒါကြောင့်မို့အဝေါ်စားတက်မှုကပင်စမဆိုတာလည်းပဲနောက်ဆုံးချုပ်လိုက်လို့ရှိရင်စောစောကစီမင်းဆက်ချက်တွေမှာစီကံဆိုတဲ့တဲမှာအာလုံးပြန်ပြီးတော့ဝင်သွားတာတွေ့ရပေါ့အဲ့တော့ဒီပင်တန်ရှင်းမို့ကစတုထအဝေါ်စားတက်မှုကပင်စမကျမ်းမာဘုရားတတိယဝိနည်းလေးစားဘုရားဒီအာလုံးချက်တွေအာလုံးပြန်ပြီးတော့ချုပ်လိုက်ချုပ်လိုက်စီကံဆိုတဲ့ဒီထဲပဲအာလုံးဝင်သွားရတယ်အာလုံးကုန်းနေတဲ့တော်ရီရဲ့ခြေရာတွေကဘလောက်ပဲကြီးပါတယ်ပြီတော့နောက်ဆုံးဆင်ခြေရာထဲမှာတွင်းလိုက်လို့ရှိရင်ဝင်သွားတယ်လို့ဒီအာလုံးတွေကိုဘုံတစ်ခုချင်းလိုက်စဉ်းစားကြည့်လိုက်တဲ့အော်အာလုံးမဲ့စီကန်းနေပဲဆိုပြီးတော့သွားပြီးတော့တွေးပြီးပေါ့နောက်ပြီးတော့ပြောနေသွားစည်းစားတယ်ပြောဆိုတာပြောဆိုတတ်ဖို့ကဆက်ထမားတဲ့ပြောဆိုတတ်ဖို့ကလည်းစီကန်းပဲလူဖြစ်လာလို့ရှိရင်လည်းပဲကလေးသူငယ်လေးတွေငါမင်းလို့မပြောဘဲနဲ့အမေတန်ရင်အမေကူကြီးတန်ရင်ကူကြီးဒေါ်လေးတန်ရင်ဒေါ်လေးဒါမျိုးလေးတွေပြောရတာဘုန်းကြီးတို့အကြောင်းရောက်လာတဲ့တန်ခါတော်ရှင်မြတ်တွေဆိုရင်လည်းကိုရင်လေးတွေရွာနေရောက်လာတော့မပြောတတ်မဆိုတတ်တော့ဘာသိမ်းပြရလဲဆိုတော့ကိုလူတွေနဲ့စကားပြောတဲ့ခါမှာငါလို့လည်းမပြောနဲ့ကျွန်တော်လို့လည်းမပြောနဲ့ကျုပ်လို့လည်းမပြောနဲ့နန်းစားလေးထည့်တော့မှာကိုရင်ကဘလို့ရှိတယ်ဦးစင်းကဘလို့ရှိတယ်ဘုန်းကြီးကဘလို့ရှိတယ်စသည်ဖြင့်ကျွန်တော်ကျွန်တော်ဆိုလို့ရှိရင်လည်းပဲတိတ်ပြီးတော့ဒီဝေါ်ဟာရလူဆန်ပြီးတော့အောက်တန်းလည်းပဲကြသွားတတ်တဲ့အတွက်ကိုရင်လို့ပြောပါနောက်ပြီးတော့တပားနဲ့တပားခေါ်လို့ရှိရင်လည်းအရှင်ဖရာဆိုတာလေးထည့်ပြီးတော့ခေါ်ပါစသည်ဖြင့်ဘုန်းကြီးတို့ဒီမှာလည်းပဲပြောရတယ်ပေါ့အဲ့တော့အပြောဆိုတတ်ဖို့ကဒီစက်ထမဒီအပြောဆိုတတ်ဖို့ကစက်ထမဆိုတယ်တွင်းလိုက်လို့ရှိရင်နောက်ဆုံးစီကန်းထဲမှာဝင်သွားတယ်တဲ့နောက်ပြီးတော့သွားစည်းစာတတ္တမဘာလဲဆိုတော့အသွာလာတက်ဖို့ကတတ္တမအသွာလာတက်ဖို့ကဒီဝီနီလေးစားဖို့ကဒုတိယစိတ်ဝိကျမ်းကျမ်းဆိုတာကကျမ်းမာဖို့ကတတိယတန့်ဆိုတာတန်ရှင်းဖို့ကစတုထဝို့ဆိုတာအဝစားတက်ဖို့ကပင်စမနောက်နေဆိုတာနေထိုင်တက်ဖို့ကကြော်သွားတယ်နေထိုင်တက်ဖို့ကစက်ထမတဲ့နေထိုင်တတ်တယ်ဆိုတာလဲစောစောကလို့ပေါ့ဒီတန်ဃာတော်ရှင်မြတ်တွေနေထိုင်တတ်တယ်ဆိုတာဒီလူကြားလူကြားတွေမှာတွားပြီးတော့လူတွေလူဟီလာလာနဲ့လူစကားတွေရှောက်ပြီးတော့အမြဲတမ်းပြောမိပဲနဲ့ကိုယ့်အကူပုံမှန်နေထိုင်လေးနဲ့နေမှမြတ်စွာဘုရားလည်းဝိနည်းသိက္ခာပုပညတ်တဲ့ခါမှာအပတနနံဝါပတာရာယငါဘုရားသိက္ခာပုပညတ်မယ်ဒါပေမဲ့လို့ငါဘုရားပညတ်တဲ့သိက္ခာပုကိုလိုက်နာလို့ရှိရင်မကြည်ညိုသေးတဲ့ဘာသာကြားတွေကြည်ညိုလာစီရင်ပတနနာဝပင်ယောဘဝါယကြီးညိုပြီးသားဗုဒ္ဓဘာသာတွေကငါတို့ဗုဒ္ဓဘာသာကဒီလိုပဲဆိုပြီးတော့ဝမ်းမြောက်ဝမ်းသာနဲ့အကြီးညိုတိုးအောင်ပင်တို့ငါသိက္ခာပုပညတ်မယ်ဆိုပြီးတော့မြတ်စွာဘုရားကသိက္ခာပုပညတ်လို့ရှိရင်အ ਨੇ ဆုံးအဲ့ဒီအကျိုးနှစ်ကျိုးကိုကြားလျက်ရှိတယ်။ဒါကြောင့်မို့တချို့ကမေးကြတယ်ပေါ့ရှင်ဘုရားဒီလိုတို့ခုထက်မှကာမောင်းတာတွေဆိုင်ကယ်စည်းတာတွေဝိနည်းသိက္ခာပုမရှိတော့ပြည့်မရှိဘူးလားလို့ဒီလိုမေးကြတယ်ဒီမေးခွန်းဟာခုထက်မှသိပ်ပြီးတော့ခေစားလျက်ရှိတယ်အဲ့တော့မြတ်စွာဘုရားရဲ့လိုချင်ချင်စောစောကမြတ်စွာဘုရားသိက္ခာပုတစ်ခုကိုပြညတ်လို့ရှိရတယ်။ဒီသိက္ခာပုထဲမှာအပတနနံဝါပတာရာယကိုလုံလုံသာသနာဝန်ထမ်းဖြစ်တဲ့ရဟန္တာမဏိတွေအလုတ်တစ်ခုလုတ်ပြီးဆိုရင်အဲ့ဒီအလုတ်ကိုလုံလိုက်တဲ့အတွက်မကြည်ညိုသေးတဲ့ဘာသာကြားတွေဒါမှမဟုတ်လည်းမီယိုမလာဖြစ်နေတဲ့ဗုဒ္ဓဘာသာတွေကကြည်ညိုစိတ်ဖြစ်လာမလားမဖြစ်ဘူးလား။ကြည်ညိုစိတ်ဖြစ်လာမယ်ဆိုရင်ဒီလုံငန်းလုံတဲ့နဲ့လုံငန်းလို့စံဖြစ်နေဆုံးဖြတ်ရတာ။တကယ်လို့ဒီလုံငန်းလုပ်လိုက်တဲ့အတွက်ဘာသာကြားတွေကလည်းပဲနှာခေါင်းရှုံသွားမယ်။မီယိုမလာဗုဒ္ဓဘာသာဖြစ်တဲ့ပုဂ္ဂိုလ်တွေကလည်းပဲကြည့်ပြီးတော့နှာခေါင်းရှုံသွားမယ်။ဘာသာရေးနဲ့ဝေးသွားမယ်ဆိုရင်ဒီအလုတ်ဟာမလုံတဲ့အလုတ်ဒီလိုပဲခေါ်ပါတယ်။နောက်ပြီးတော့ကြီးညိုပြီးတဲ့ဗုဒ္ဓဘာသာဗုဒ္ဓဘာသာဖြစ်ပြီးလို့ကြီးညိုတဲ့ပုဂ္ဂိုလ်တွေကလည်းပဲဒီအလုတ်ကိုလုပ်လိုက်တဲ့အတွက်ကြီးညိုတဲ့တရားတွေတိုးပြီးတော့တန်ဃာတော်ရှင်မြတ်တွေမှာပို့ပြီးတော့စီကတ်ခြင်းနဲ့တရားနာခြင်းနဲ့စိတ်တွေပေါက်လာတယ်ဆိုရင်ဒီအလုတ်ဟာလုံတဲ့အလုတ်တကယ်လို့ကြီးညိုပြီးသားပုံကိုယ်တွေတောင်မှစိတ်ထဲမှာဝေးဝါသွားတယ်။အော်ငါတို့ရဲ့တန်ဃာတို့ကတမျိုးတွေပါလားလို့ဖြစ်စီမဲ့အလုံးဆိုပြီးပြဆောင်ကြကဒီလောက်ကမလုံတဲ့နဲ့အလုံးလို့ဒီလိုဒီဒေသနာကိုကောက်ချက်ချရင်ဒီလိုပဲအဖြစ်ထွက်တယ်ပေါ့။ဒါကြောင့်မို့ဘာပဲလုပ်လို့ပေါ့။ကာပဲမောင်းမောင်းစပိန်ပဲစီစီဒီအလုံးကိုကြည့်ပြီးတော့မကြည်ညိုသေးတဲ့တွေကြည်ညိုလာမလား။နှာခေါင်းရှုံသွားမလား။ကြည်ညိုပြီးသားဗုဒ္ဓဘာသာတွေပို့ပြီးတော့တရားတရားတွေတက်လာမလားစိတ်ထဲမှာတမျိုးတစ်ခုဖြစ်သွားမလားဆိုတဲ့ဒီစံချိန်လေးနဲ့ကြည့်လို့ရှိရင်အာလောအဖြေပေါ်တယ်ပေါ့ဒါကြောင့်မို့နေထိုင်တက်ဖို့ကဆက်ထမတဲ့စိတ်ဝိကျန်းစီတန်ဝတ်နေပြောနေသွားစီစားပြောဆိုတက်ဖို့ကတတ္တမဒီပြောဆိုတက်ဖို့ဆိုတာလည်းပဲစောစောကဘုံကြီးပြောတယ်လို့လူကလေးတွေဆိုရင်လည်းပဲကလေးရဲ့လျောက်တန်ဃာတော်ရှင်မြတ်တွေဆိုရင်လည်းပဲကုကုကုနန်းစားသုံးပြီးတော့လူတွေကိုလည်းပဲမမကိုကိုလို့မခေါ်ဘဲနဲ့
တခါတခါမှစသည်ဖြင့်နံမရီတက်ပြီးတော့ကပိယဝဟာရအဆက်တဲ့အသုံးလုံးနေနဲ့သုံးရတယ်ဒါလည်းပဲပြောဆိုတက်ချုပ်လိုက်လို့ရှိရင်ဒါလည်းပဲစီကံပဲဝင်သွားပါတယ်ဒါကြောင့်မို့ပြောဆိုတက်ဖို့ကတတ္တမနောက်အသွာလာတက်ဖို့ကအထမတဲ့အသွာလာတက်ဖို့ကဆိုတာမြတ်စွာဘုရားသိက္ခာသိက္ခာပုဒ်တွေမှာယဟန်သာမဏေတွေဆိုလို့ရှိရင်သွားတဲ့အခါမှာသင်္ကန်းကြီးတွေမြောင်းပြီးတော့မသွားနဲ့လက်ကြီးတွေကိုရမ်းရမ်းပြီးတော့မြိုတဲ့ရွာထဲမသွားနဲ့ကောင်းကြီးတွေလှုပ်လှုပ်ပြီးတော့မသွားနဲ့တပါးနဲ့တပါးစကားပြောတဲ့အခါမှာ12တောင်လောက်ကြားလောက်တဲ့လူတန်ကြားရင်တော်ပြီ12တောင်လောက်ဝေးပြီးတော့ဟိုဘက်ရောက်သွားတယ်လို့မကြားရင်ဒီဘက်စီအတန်လေးတွေတိုးတိုးပြီးတော့ပြောပြီးတော့သွားကြ။နောက်ပြီးတော့ဒီကြီးညိုဝေရမဖြစ်တဲ့တင်ငန်းကြီးတွေဘူဒီဘက်တီနဲ့မသွားဘဲနဲ့လေဘင်းတို့လက်ကောက်ဝတ်တို့ဖုံးပြီးတော့တင်ငန်းယုံပြီးတော့သွားကြ။ဒီလိုဟာမျိုးတွေကအလုံးချုပ်လိုက်လို့ရှိရင်သူလည်းပဲပြောလေသွားစည်းစားဆိုတဲ့အသွာလာတက်ဖို့ဟာလည်းပဲနောက်ဆုံးတော့စီကံနဲ့မှဝင်သွားတယ်တဲ့နောက်ဆုံးနဝမချက်ကိုချက်မြောက်ကတောင်မျိုးဆရာကြီးကဘယ်လိုလဲဆိုတော့စီကံလိုက်နာဖို့ကနဝမစီကံလိုက်နာဖို့ကနဝမဆိုတာစီကံဆိုတာဆောဆောကပြောတယ်လို့ပေါ့ဝိနည်းသိက္ခာပုဒ်ထဲမှာပါပြီပဲကြောင်းတိုက်မှာချမှတ်ထားတဲ့စီကံလေးတွေပေါ့အိမ်မှာဆိုရင်လည်းပဲအိမ်မှာချမှတ်ထားတဲ့စီကံစာသင်ကျောင်းမှာဆိုရင်လည်းပဲစာသင်ကျောင်းမှာချမှတ်ထားတဲ့စီကံဒီစီကံလေးတွေလိုက်နာလို့ရှိရင်လည်းပဲအလုံးအတာစီကံဆိုတာတော့စီကံလို့ပြောစရာကိုမလိုတော့ကြောင်းတိုက်မှာဆိုလို့ရှိရင်လည်းပဲနေ့လယ်မှာနားယူချိန်မှာဆိုရင်သူများတွေနားယူနေတယ်နာယူတဲ့အချိန်မှာကိုကစာကြက်တာဆိုပြီးတော့ကျမ်းပေါ်မှာဒုံဒုံနဲ့လမ်းလျှောက်ပြီးတော့အော်ကျဲဟစ်ကျဲဆိုရင်ဒီပုဂ္ဂိုလ်ကကောင်းတာလုပ်နေပြီပဲလို့စီကံရဲ့ကျသူများမှာနှောက်ယှက်ပေးတဲ့အတွက်ဒါမျိုးဟာလည်းပဲမကောင်းဘူးတဲ့ဒါကြောင့်မို့စီကံဆိုတာဝိနည်းသိက္ခာပုဒ်ထဲမှာပါပြီပဲလို့ကြောင်းတိုင်မှာချတတ်တဲ့စီကံတွေကိုလိုက်နိုင်ရဒါနဝမနောက်ဆုံးစာတက်ဖို့ကတတမဆိုပြီးတော့ဘုန်းကြီးတို့ကိုရင်လေးဘဝကခန္ဓာအောင်ရောက်လို့ဒါတွေကိုကျက်ရတယ်ပေါ့ကျက်ပြီးတဲ့အခါမှာအဲ့ဒီတုန်းကတော့နားမလည်ခင်ကိုအာလုံဆရာကြီးကြောက်လို့ကျက်ပြီးတော့ဒီလိုပဲကျက်ပြန်သူတို့ပြန်ခဲ့ရတယ်သူတို့ပြောလို့ရှိရင်လည်းပဲနားထောင်ခဲ့ကြတယ်ဒါပေမဲ့ခုခေတ်မှာတော့ဒီစည်းကမ်းလေးတွေကိုအာလုံစိတ်ဝင်စားလာကြတော့ခေါ်ဆောဆောကပြောတယ်လို့ပေါ့မဟာမြိုင်ဆရာတော်ကလည်းပဲဒီစည်းကမ်းစင်ချက်ကိုကျဲချဲ့ပြီးတော့ဖွင့်ဆိုထားတယ်ဘုန်းကြီးလည်းပဲတည်တည်ချာချာတော့မဖက်ရသေးဘူးပေါ့အဲ့ချစ်စံဝင်စားရေးဆရာကလည်းပဲစိတ်ကောင်းရှိဖို့ကပထမဆိုပြီးတော့စာအုပ်တုပ်ရေးပြီးတော့ဖြန့်ခဲ့တော်တော်ကြာသွားတယ်ပေါ့အဲ့တော့အလုံးတို့ရှူတောင်းနဲ့သူရှူတောင်းလုပ်တဲ့အခါမှာဒီအလုံးတောင်းလို့ဆရာတော်ကြီးရဲ့စီကံဆယ်ချက်ကိုချုပ်လိုက်လို့ရှိရင်လည်းပဲစာသင်ကျောင်းတွေကစိတ်တဲ့စီကံပညာဆိုတဲ့ထဲမှာသွားပြီးတော့ဝင်သွားတယ်အဲ့တော့အချင်းချုပ်မှတ်လို့ရှိရင်တောင်းလို့ဆရာတော်ကြီးရဲ့စီကံဆယ်ချက်ဟာအကျယ်ကြီးလို့ဒီလိုမှတ်လို့ရတယ်ပေါ့စာသင်ကျောင်းတွေမှာချိန်ထားတဲ့စိတ်တဲ့စီကံပညာဆိုတာအချင်းချုပ်ကြီးလို့ဒီလိုသွားပြီးတော့တွေ့လိုက်လို့ရှိရင်လည်းပဲအဖြေဟာအတူတူပဲဖြစ်သွားတယ်အကျဉ်းချုပ်နဲ့အကျဉ်းကြီးပဲကြွားတယ်လို့ဒီလိုခေါ်လို့ရတယ်ပေါ့အဲ့တော့ဒီလိုတွေးပြီးတော့ဘာဆက်တွေးလို့ဆိုတော့စိတ်ကောင်းရှိဖို့ကပထမစိတ်ကောင်းရှိဖို့ကပထမဆိုတာဘာဖြစ်လို့ဒီလိုရေးထားတာလဲဆိုတာဆက်ပြီးတော့တွေးတယ်တွေးပြီးတော့တနည်းလည်းပဲဒုံလဘာရန်နေဝက်လာတဲ့အခါမှာသူတို့ကပဲမေးတယ်ပေါ့ဘာဖြစ်လို့စိတ်ကကိုရှည်ဆုံးမှတင်ရတာလဲဆိုတော့သူတို့လည်းပဲသူတို့ရှူတောင်းကသူတို့ဖြေကြတယ်ပေါ့ဒါပေမဲ့ကျင်းနဲ့အားလောက်ဆရာရှိတဲ့ကျင်းနဲ့အားရလောက်ဆရာရှိတဲ့အဖြေဦးတော့မတွေ့ရဘူး။ကျောင်းဆရာဆရာမတွေနဲ့တွေ့တဲ့အခါမှလည်းမေးတယ်လည်းပဲသူတို့လည်းပဲဒီလိုပဲတဲ့အမှတ်တမှတ်ပဲဒီဟာလေးတွေတော့ဖတ်ဖို့တယ်ပေါ့။တည်တည်ချာချာကြာကြာနာနာမတွေးမိဘူးပေါ့။ဘုန်းကြီးကလည်းပဲဘာရည်လို့မဟုတ်ဘူး။ကိုတွေးထားတာနဲ့စာပေလာတာနဲ့သူတို့တွေးထားတာနဲ့နှီးငေါခြင်းနဲ့စိတ်နဲ့မေးတာပါ။သူတို့ကဒါလေးမှမသိရကောင်းလားဆိုတဲ့စိတ်ထားနဲ့မေးတယ်ပေါ့။အဲ့တော့သူတို့ကပြန်ရှင်းပြပါတော့ဘုန်းကြီးလည်းပဲကိုယ့်ရဲ့အဲ့ဒီမှာတွေးခဲ့တာတွေပြန်ပြီးတော့ရှင်းပြရပေါ့အဲ့တော့လောကမှာချုပ်လိုက်လို့ရှိရင်စိတ်ကောင်းရှိဖို့ဟာအရေးကြီးတယ်ဒါနံပါတ်1နံပါတ်2စီကံလိုက်နာဖို့ ਨੇ နံပါတ်3ပညာတက်ဖို့ဟာအရေးကြီးတယ်ဆိုပြီးတော့အရေးကြီးတဲ့ဟာတွေအစဉ်တိုင်းဆင်နိုင်လို့ရှိရင်စိတ်တဲ့စီကံပညာဆိုပြီးတော့တန်းပြီးတော့ထွက်လာနောက်ဆုံးစီကံဆက်ခြင်းနဲ့ပြောရင်စိတ်ကောင်းရှိဖို့ကပထမဝိနည်းလေးစားဖို့ကဒုတိယတန်ရှင်းဖို့ကတတိယစသည်ဖြင့်နောက်ဆုံးမှာစီကံလိုက်နာဖို့ကနဝမစတတ်ဖို့ကတတမဒါလောက်ထိသွားပြီးတော့လုပ်တယ်နောက်ဆုံးတောင်းတဆရာတို့ရဲ့ဘာမှားလိုက်သေးတယ်ဆိုတော့ဤဆယ်ချက်ကိုအစဉ်အတိုင်းဂရုစိုက်ပါဆိုပြီးတော့နောက်ဆုံးမှာမှားလိုက်တယ်အဲ့ဒါမှာခေါင်းကြီးတို့တောင်မျိုးကန္နာမှာကြောင်းတိုင်းကြောင်းတိုင်းရဲ့ကြောင်းပါဒီစီကန်းဆက်ချက်တွေထိုးပြီးတော့အောက်ဆုံးမှာဤဆယ်ချက်ကိုအစင်အတိုင်းဂယုဆိုင်ပါတဲ့ဂယုဆိုင်ပါတယ်ဟုတ်ပင်နဲ့အစင်အတိုင်းဆိုတာလေးလည်းပဲပါတယ်ပေါ့ဒါကိုထောက်ချင်ရတဲ့စိတ်တက်ဟာတိတ်ပြီးတော့အရေးကြီးနေတယ်ပေါ့ဥပမာအဖြစ်ပြောရလို့ရှိရင်အားလုံးတရားဓမ္မတွေနားလည်အောင်ပြောလို့ရှိရင်ဒီစိတ်တက်စီကန်းပညာလေးကိုပဲ
ဘုန်းကြီးတို့ဒီအကြောင်းမှလုပ်နေတာလေးနဲ့လည်းဥပမာထင်ဟပ်ပြီးတော့ပေးပေးပေါ့ဒီစာတက်ဖို့စီကန်းလိုက်နိုင်ဘူးဥပမာပြီးစာတက်ဖို့ထားပါတော့ပညာသင်ကြားနေတဲ့ဘုန်းကြီးတို့ကပရိယတ်ဒီအလိုင်းကိုလိုက်တယ်မြတ်စွာဘုရားကသူ့ရဲ့သားတော်ကိုသာသနာဘုံရောက်လာလို့ရှိရင်အလကားမနေကြနဲ့ဒီမြင့်လုပ်နေတယ်မလုပ်ကြနဲ့ရဟန်းတွေဘာတွေဝင်လာတဲ့ကောင်မှာမြတ်စွာဘုရားတဲ့တပည့်တော်တို့သာသနာတော်မှာတောင်းပန်မျိုးထမ်းရမှာပါလေယဟန်နဲ့ကျင်းကျုပ်အပြင်နှစ်မျိုးပဲရှိတယ်။နံပါတ်၁ဂန္ဓတုရတောင်းစာပေကျမ်းဂန်ဒီငယ်ရွယ်ခါမှာသင်ကြီးလာတဲ့ခါမှာကိုချတရားဓမ္မတွေနဲ့ဆက်လာတဲ့ခါမှာဟောပြတရားပြနောက်နံပါတ်၂ဝိပဿနာတုရတဲ့ကိုကအသက်ကြီးမှဝင်လာလို့စာပေတွေတကယ်လို့မသင်နိုင်ဘူးကျမ်းမာရေးမကောင်းလို့မတင်နိုင်ဘူးဉာဏ်မကောင်းလို့မတင်နိုင်ပါဘူးဘုဟုတုဒ္ဒပရိယတ္တိလဲပါတယ်ဆိုရင်ကိုကိုတကွေတကာရတရားအထုတ်တဲ့မြတ်စွာဘုရားကအဲ့တော့မြတ်စွာဘုရားကသူ့ရဲ့သားတော်ကိုတောင်းနဲ့ရပေးခဲ့တယ်ပေါ့တောင်းနဲ့ရပေးတဲ့ထဲမှာတချို့လည်းပဲဝိပဿနာလုပ်ငန်းကိုလုပ်ကြတချို့လည်းပဲပရိယတ္တိစာပေကျမ်းကတရားပို့ချခြင်းတရားဟောတရားပြခြင်းကိုလုပ်ကြတယ်မြတ်စွာဘုရားနှစ်ခုလုံးကြည်ကြည်နက်နက်ဖွင့်လွှတ်တယ်ခွင့်ပြုတဲ့ဇာတိလို့ဒီလိုသဘောပေါက်တာပေါ့အဲ့တော့သဘောပေါက်တာတော့ခုဘုန်းကြီးတို့ဒီအကြောင်းမှာကပရိယတ်တိကိုအဓိကထားပြီးတော့ပฏิပတ်တိကိုညကမှာတရားနဲ့ထိုင်နေမေတ္တာပွားတယ်ဗုဒ္ဓဘာသာတတိလုပ်တယ်ဒါတွေကိုဒီပရိယတ်မကင်းတဲ့ပฏิပတ်ပေါ့ပฏิပတ်မကင်းတဲ့ပရိယတ်ကိုမူတည်ပြီးတော့စာပေကျမ်းကတရားပို့ချမှုတော့တဏီကုံပဓာနာအချင်းလုပ်ပြီးတော့ကျန်တဲ့အချိန်လေးတွေမှာကိုနိကုံဟန်နဲ့လည်းပဲပွားစုပေါင်းပြီးတော့လည်းပဲဖျောက်တက်တဲ့ကဗုဒ္ဓဘာသာတတိမေတ္တာမေတ္တာရဲ့အားလုံးကိုနောက်ပြီးတော့တရားထိုင်တယ်ပေါ့ဒါလေးတွေလည်းမကင်းရမကင်းကြောင်စိတ်တက်ညဉ့်ဉန်အောင်ပါရမီဖြစ်အောင်နောက်ဆုံးမှာဝါဒနာထုံပါလာလို့ရှိရင်တစ်ချိန်မှာတရားထုတ်ရှင်စိတ်တွေပေါ့အောင်ဆိုပြီးတော့ဒါလမ်းစဉ်လေးတောင်မြို့ကန္တောင်ဆရာတော်ကြီးရဲ့ဤကိုယူပြီးတော့ချမှတ်ခဲ့ပေါ့ချမှတ်တဲ့အခါမှာဒီခေါင်းကြီးတို့ကြောင်းတိုင်းလုံနေတဲ့ပညာရေးမှာစိတ်တက်ဘလောက်အရေးကြီးတယ်လဲဆိုတော့ဒီစာတင်တဲ့အခါမှာကိုလည်းပဲမိဘတွေဖြစ်တာတဲ့ကကို့မှာမောင်နှမတွေလည်းပဲရှိတယ်တူတူမှမျိုးဆက်တွေလည်းပဲရှိတယ်နောက်ဆုံးသာသမီမျိုးဆက်တွေလည်းပဲရှိတဲ့အခါမှာပညာတက်ဖို့ဆိုတဲ့နေရာမှာစိတ်တက်ဉာဏ်ပတ်စ်ဖြစ်တယ်ဆိုတာဘယ်လိုသဘောပေါက်ရမလဲဆိုတော့ခေါင်းကြီးသဘောပေါက်တယ်လို့ပဲရှင်းပြပါပါဒီကြောင့်တည်းမှာခေါင်းကြီးတို့ပညာသင်ပေးတဲ့အခါမှာဘယ်လိုလုပ်တယ်လဲဆိုတော့စာသင်သားတွေခေါင်းကြီးကခေါင်းကြီးကိုကြောက်လို့သင်တယ်ဆိုရင်ဒီမှာမနေပါနဲ့ခေါင်းကြီးကိုကြောက်လို့စာကျက်ရမယ်ဆိုရင်ဒီမှာမနေပါနဲ့ဘာဖြစ်လို့လဲဆိုတော့ကြောက်လို့လုပ်တယ်ဆိုတဲ့နေရာမှာဘုန်းကြီးရှိမှဒါတွေကစာချက်ဖြစ်တော့မယ်ဘုန်းကြီးမရှိရင်လည်းရင်လည်းဒီလိုပဲနေကြတော့ဒါဆိုရင်တိုးတက်မှုဆိုတာမရှိနိုင်တော့ဟန်ဆောင်မှုတွေပဲညာဒီစက်စားစင်သားမှသူ့ရဲ့စိတ်ထဲမှာပညာသင်ရတာကိုမျက်နှာမှုမရှိဘူးတစ်ချိန်မှဒီပညာကိုသင်ယူပြီးတော့သာသနာအတွက်ငါတို့ပြန်လည်ပြီးတော့စာသင်စာချလုပ်မယ်စာသင်စာချလုပ်ခြင်းအပြင်သာသနာတော်ကြီးက2548နှစ်ကြာပြီမြတ်စွာဘုရားရဲ့သာသနာတော်ကြီး2500ကျော်အောင်ငါတို့ကြားရရနေကုလက်ကနေပြီးတော့တတတအချင်းနဲ့ပါဝင်ပြီးတော့လုံးမှဖြစ်မယ်အဲ့တော့လုံးတဲ့နေရာမှာလည်းပညာမတက်ဘူးဆိုရင်တကွေတကာရတကွေကောင်းစားရခြင်းနဲ့တရားထုတ်ပဲနေလို့ရတယ်အဲ့တော့စာတက်မှောက်ဖြစ်မှဆိုပြီးတော့ပညာပေါ်မှာမျက်နှာပြီးတော့သာသနာတော်ကိုတကယ်အလုံးလုံးချင်တဲ့စိတ်နဲ့ပင်ပြီးဆိုရင်ဒီတပည့်ဟာဘုန်းကြီးတို့ဒုံနဲ့ရိုက်စရာလည်းမလိုတော့သူ့ကိုသွားပြီးတော့စာကျက်မကျက်ချောင်းကြည့်စရာလည်းမလိုတော့ဒံပေးစရာလည်းမလိုပဲနဲ့သူ့ရဲ့စိတ်တက်ကကစာပေပုံမှာမျက်နှာပြီးတော့တစ်ချိန်မှအလုံးလုံးနဲ့ဆိုတဲ့ဒီစိတ်တက်ကြီးကိန်းသွားပြီးဆိုအဲ့ဒီစိတ်ကောင်းစိတ်ညက်စိတ်ကောင်းလေးရှိပြီးပထမဖြစ်သွားပြီးဆိုရင်ပညာဆိုတာအလိုလိုကိစ္စပြီးသွားတယ်အဲ့ဒါကြောင့်စိတ်ကောင်းရှိတာနဲ့ပညာတက်ဖို့ဆိုတဲ့နေရာမှာစိတ်ကောင်းအောင်တိတ်ပြီးတော့ရည်ကြည့်စိတ်ကောင်းရှိတဲ့ကလေးစိတ်သက်ကိုပြုပြင်လိုက်ပြီးဆိုရင်ပညာဆိုတာမတော်ပါနဲ့လို့ပြောလို့မရဘူးလူလူတော်ပြီးသားဖြစ်သွားတယ်ဒါကြောင့်မို့တရားဓမ္မတွေအားလုံးစဉ်းစားကြည့်ပေါ့ဒါဘုန်းကြီးလည်းပဲဒီเจ้าမှာဒီနည်းနဲ့ပဲလုပ်တယ်ပေါ့တချို့ဆရာတော်တွေကပြောတယ်ပေါ့ရှင်ဘုရားစာသင်တိုင်းလုပ်လို့ရှိလိုက်ပြီးတော့ဒုတ်ကြီးတစ်ချောင်းနဲ့မကြီးကျက်လို့ရှိရင်စာသင်တိုင်းဆိုတာမအောင်မြင်ဘူးလို့ဘုန်းကြီးကအဲ့လိုပေါ့စေတနာနဲ့ဝိုင်းပြီးတော့ပြောကြတယ်ဘုန်းကြီးကတော့အလုံးဒီစိတ်ပညာလေးတွေဘာလေးတွေလဲထိုက်လျောက်ဖတ်ဖို့တွေပိဋကပညာတွေလည်းပဲမြတ်စွာဘုရားရဲ့အားတွေလေးလာတဲ့အခါမှာဒီစိတ်သက်ဟာသွားပြီးတော့အရေးကြီးဆုံးတွေ့တဲ့အခါမှာဒီစိတ်သက်ကိုပဲဘုန်းကြီးရဲ့လေးလာပြီးတော့စိတ်သက်ကိုပဲလုပ်ပေးတယ်စိတ်သက်ကိုလုပ်ပေးလိုက်တဲ့အတွက်ဒီမှာထိုက်လျောက်လေးအောင်မြင်မှုရလာတယ်လို့ဒီလိုပဲဆိုလို့ရတယ်ပေါ့ဒီလိုမှမဟုတ်ဘဲနဲ့ဒီကောင်လေးစာမကျက်ဘူးလားကျက်တယ်လားလိုက်ပြီးတော့ကြည့်မကျက်ရင်ရိုက်ဟာချဟာနဲ့ဆိုလို့ရှိရင်ဒါတွေကသူတို့ကဘုန်းကြီးလိုက်ပြီးတော့ကြည်တော့မကျက်ကြဘူး
ဘုန်းကြီးလိုက်ပြီးတော့ချောင်းလိုပဲဟန်ဆောင်ပေါ်ကြတယ်။ပွေလို့ရှိရင်ပြန်တယ်လို့လောက်ကြမယ်ဆိုတဲ့အဓိပ္ပာယ်ပြန်ပြီးတော့ရောက်တဲ့အတွက်ပညာကြီးတိုးတက်မှုမရှိနိုင်တော့ဘူးတဲ့ဒါစိတ်ကောင်းရှိဖို့အတွက်ဒါတိတ်ပြီးတော့ပထမဖြစ်တယ်ဆိုတဲ့စိတ်တဲ့စည်းကမ်းပညာဆိုတဲ့နေရာမှာစိတ်တဲ့လေးကိုတည့်မဲ့ပြလိုက်ရင်ပညာဆိုတာလိုလိုမြင့်လာတယ်။ဒါကြောင့်စိတ်တဲ့ဟာတိတ်နံပါတ်1ဖြစ်တယ်ဆိုတဲ့အားလုံးတရားတော်မှဒီသဘောပေါက်အောင်ပေါ့ကိုယ့်ရဲ့ဒီသာသမီတွေလည်းပဲစာတင်ကြောင်းတွေပင်နေကြတယ်ဒီလိုပဲစာပေတော်လာတဲ့ပုံကိုဖြစ်ချင်းစိတ်သက်ကိုပထမပြင်ပေးရပါတယ်စိတ်သက်ကိုပြင်တဲ့နေရာမှာကိုသာသမီကဒီတန်းကိုဒီပညာကိုသင်ယူရဆိုလို့ရှိရင်ကိုကတချို့မိဘတွေဆိုရင်သာသမီက7နာရီကြီးစာကျက်လို့ရှိရင်ခွန်ကြီးတို့အင်တာဗျူးတွေဖတ်ဖို့တယ်ပေါ့မိဘလုပ်တဲ့ပုံကလည်းပဲအဲ့ဒီနဲ့ထိုင်ပြီးတော့မအိတ်ချင်အောင်ဆိုပြီးတော့ကော်ပြီးချိုပေးပြီးတော့ထိုင်ပြီးတော့စောင့်နေရတယ်ပေါ့သူတို့မကြက်ချင်ကြက်ချင်အောင်အမြဲတမ်းစောင့်ပြီးမှဟိုကလည်းပဲကြက်တယ်ဆိုတော့တော်ချင်တော့တော်လာမယ်ပညာတတ်ပွဲရတော့ဖြစ်ချင်ဖြစ်တော့တစ်ချိန်မှာနိုင်ငံအတွက်လူမျိုးအတွက်နောက်ဆုံးမှာကဘာကြီးအတွက်ဆိုပြီးတော့စိတ်တက်ရေးရမြင့်မြတ်မှုကတော့မရှိတော့ဘူးငါမိသားစုအတွက်ငါအတွက်ချမ်းသာဖို့ဆိုတဲ့စိတ်တက်မျိုးပဲဒီပုဂ္ဂိုလ်ကဖြစ်တော့ဒါကြောင့်မို့စိတ်တက်ရေးရမမြင့်မြတ်ဘူးဆိုရင်ပညာတွေဘလောက်ပဲတက်တော့တိတ်ပြီးတော့အောက်တန်းကျတတ်ပါပါရမီကုသိုလ်ဆိုတာမဖြစ်နိုင်ဘူးတဲ့ဒါကြောင့်မို့စိတ်ကောင်းရှိဖို့တိတ်ပြီးတော့လိုအပ်တယ်ဆိုတာဒါအလုံးတကာတော်မှဒီသဘောပေါက်စီခြင်းတဲ့ပေါ့နောက်ပြီးတော့ဒီစိတ်ထားကောင်းကောင်းနဲ့တင်သွားတဲ့ပုဂ္ဂိုလ်နဲ့မတင်တဲ့ပုဂ္ဂိုလ်ပညာတတ်တာရင်ရှင်ပြရဒီလိုစိတ်တက်မရှိဘဲနဲ့ဆရာနဲ့တင်းရိုက်ပြီးတော့နှက်ပြီးတော့လှုပ်လှုပ်ငငယ်မှလှုပ်လှုပ်ပညာတတ်သွားတယ်ပညာတတ်တဲ့အခါမှာမတူဘူးလားရှင်ပြရလို့တခါမိကွန်တက်เสียရှိရိုးရိုးကိုစိတ်တက်တဲ့ကိုကြိုးစားပြီးတော့တက်တဲ့ပုဂ္ဂိုလ်ကတမျိုးဒီလိုမှမဟုတ်ပဲနဲ့ဘုံကြီးဖြစ်လာတဲ့အခါမှာဆရာသမားတွေရဲ့နေပြီးတော့အရေးတကြီးကြီးနဲ့အင်မတန်မှကြီးကျက်လွန်းလွန်းအင်မတန်မှဘေးရနေတိုင်းဝိုင်းလွန်းလွန်းစာပြေတက်လာပြီးဆိုဘလို့တူတလားဆိုမတူဘူးပဲဖြေရမယ်ပေါ့အဲ့တော့ကိုစိတ်တဲ့ကိုတက်လာတဲ့ပုဂ္ဂိုလ်ကဘာလို့တုံးဆိုတော့ကြီးလာတဲ့အခါမှာလည်းပဲကိုယ့်ရဲ့စိတ်တဲ့ကိုဒါလုံးတဲ့နဲ့လို့မလုံးတဲ့နဲ့လို့ဆိုတော့ခွဲခြားတိပြီးတော့မလုံးတဲ့နဲ့လို့ကိုရဲရဲဝံရှောင်ချင်ရဲငက်ချင်ငက်ပိတ်စီငါဘာမှမလုပ်ဘူးမအဲ့ရဆိုဒါမျိုးစိတ်တဲ့တွေပြင်းထန်တာတက်ပါဒီလိုမှမဟုတ်ပဲနဲ့ဆရာသမားတွေရဲ့အရေးတွေမိုးပြီးမှသူတို့ကကြောက်ကြစိုက်လုံးလို့တိုးတက်လာတဲ့ပုဂ္ဂိုလ်ဟာပညာတတ်တော်ဖြစ်တာဒါမျိုးလို့စိတ်တဲ့ကကြဲပြဲမှုမရှိဘဲနဲ့ကိုယ့်ရဲ့တကူရတနာရချမ်းသာဘယ်လိုလုပ်ရမလဲဘယ်လိုပြောရမလဲကိုကြောင်းတက်ကြီးတိုးတက်လာအောင်တိုးတက်လာအောင်ဆိုတဲ့နေရာမှာစိတ်တက်ရေးရတဲ့အဆောက်အဦပိုင်းဆိုင်ရာဘာဆိုင်ရာညာဆိုင်ရာဒါတွေတိုးတက်လာအောင်ဆိုတဲ့စိတ်တက်ကြီးပုံများတက်တယ်ကြီးလာတဲ့အခါမှာလည်းမတူတက်ဘူးပေါ့ဒါကြောင့်မို့ဒီစိတ်တက်နဲ့ပညာကိုရှင်လိုက်လို့ရှိရင်စိတ်တက်ကိုပထမပြုပြင်ပေးစိတ်တက်ကိုပြုပြင်ပေးတဲ့ပုဂ္ဂိုလ်ဟာစိတ်တက်လည်းပဲကောင်းစိတ်တက်လည်းပဲတိတ်လာသွားပြီးတော့ပညာတက်သွားတယ်ပညာတက်တော့လည်းပဲတိုင်းပြည်နဲ့လူမျိုးတွေတိတ်ပြီးတော့တိတ်ခါရှိတယ်လှပတဲ့ပုဂ္ဂိုလ်ဖြစ်ပြီးတဲ့အမျိုးရဲ့ဘုံကိုဆောင်နိုင်သွားတယ်ဒီလိုမှမဟုတ်ပဲနဲ့စိတ်တက်နဲ့ပညာမှာပညာဟုတ်ပဲအဓိကထားနေကြတယ်အတိပညာနဲ့တက်ပညာအတိပညာကိုအဓိကမထားပဲတက်ပညာတွေဝိုင်းပြီးတော့ဂျူရှင်မျိုးမျိုးထားဗာရီမျိုးမျိုးလောက်ပြီးတော့လောက်ခဲ့တယ်ပညာတော့တက်သွားတယ်စိတ်တက်မပြင်းတဲ့အတွက်ဒီပုဂ္ဂိုလ်ကြီးလာတဲ့အခါမှာအတ္တတမဖြစ်ပြီးတော့ငါကြီးပွားဖို့အတွက်ဆိုရင်ဘာမဆိုလုံရဲတဲ့ပုဂ္ဂိုလ်ဖြစ်တယ်ငါမိသားစုကြီးပွားမယ်ဆိုရင်လည်းလုံရဲတယ်အားလုံးတိုင်းပြည်ကြီးပွားဖို့အတွက်မျိုးတွေစိတ်သက်ကောင်းဖို့အတွက်စသည်ဖြင့်မလုံနိုင်တော့မှစိတ်သက်လေးတောင်မှမဝင်မနဲ့သေးသိမ့်တဲ့ပုဂ္ဂိုလ်ဖြစ်သွားတာဘာလို့လဲဆိုတော့စိတ်သက်ကိုဗရဏာမထားတဲ့နဲ့ပညာကိုသွားပြီးတော့ဗရဏာထားရင်ဒီအမှားတွေဖြစ်တတ်တယ်တချို့နိုင်ငံသားတွေမှာကြားနေရတာဒီဟာပါပဲစိတ်သက်ကိုအဓိကမထားဘဲနဲ့ပညာရေးမှာသွားပြီးတော့အဓိကထားလိုက်တဲ့အတွက်ပညာတက်ကြီးတော့ဖြစ်ပြီးတော့ပြဿနာမျိုးစုံစုံတွေ့ရတယ်ပေါ့အဲ့တော့ဓမ္မဒီမှာလည်းပဲဒါရှိနေတာပါပဲ။တန်ဃာလောကမှာလည်းပဲမရှိဘူးလို့ပြောလို့မရဘူးပေါ့။ဒါကြောင့်မို့စိတ်ကောင်းရှိဖို့ကပထမ။စတတ်ဖို့ကတတမ။စိတ်တဲ့စည်းကမ်းပညာဆိုတဲ့နေရာမှာပညာရေးဟာလည်းပဲစိတ်တဲ့ဥဆောင်နဲ့စိတ်ကောင်းစိတ်မြတ်ဥဆောင်နဲ့ပညာရေးကအကောင်းဆုံးပဲလို့ဒါမျိုးတွေဟာသိပြီးတော့အရေးကြီးတယ်ပေါ့။ဒါကြောင့်မို့ရသော်ဆရာဓမ္မပဒတနေရာမှာမနာတာစီပဒုတ်ဌိနဘာတတိဝါကရောတိဝါပဒုတ်ဌိနဘိဇာဇာဤသောပိဇာဇာဤသောပြည့်တုတ်ဒီဖြစ်စီရသောမနတာစိတ်ဆိုးဖြင့်မကောင်းတဲ့စိတ်တဲ့ဖြင့်ဇေဘာတတိဝါကယေမူလီပြောဆိုအံစေကရောတိယဝါကယေမူလီပြုလုပ်အံတတောနံဒုက္ခမနွေတိတတောအဲ့ဒီလိုမကောင်းတဲ့စိတ်တဲ့နဲ့ပြောဆိုပြုလုပ်ခြင်းကြောင့်ဒုက္ခဆင်းရဲသည့်အနွေတိအစဉ်လိုက်လီတော်ဤဤသို့ဘဂဝါသုံးလောကထောတာရှင်တော်မြတ်ဗျာသည်အဝောစာကရုဏာရှိသောပညာအဖြင့်ဟောကြားတော်မူခဲ့ပါသည်တည်း
ဒါလို့ဆိုရင်ပညာရေးနဲ့စိတ်တက်စိတ်တက်စီကံပညာဆိုတဲ့နေရာမှာစိတ်တက်ကိုဘာဖြစ်လို့ရှည်တန်းတင်ခဲ့ရတယ်ဆိုတာအလုံးသဘောပေါက်လောက်ပါတယ်စိတ်တက်ကိုရှည်တန်းမတင်မနဲ့ပညာကိုရှည်တန်းတင်ပညာတက်တာရင်တူတော်ထောင်းကြည်လာတဲ့အခါမှာစိတ်ကောင်းစိတ်ညက်ရှိတာနဲ့အလုံးတူတော်ကောင်းစိတ်တက်ရှိတာနဲ့အများကြီးဆောင်ရွက်ခြင်းနဲ့ပါရမီစိတ်တက်တွေရှိတာကွာခြားသွားနိုင်တယ်တဲ့ဒါကြောင့်မိမိတို့ရဲ့သာသမီလေးတွေကိုစိတ်တက်စီကံပညာဆိုတဲ့ဒီဆောင်ပုံလေးကိုမိမိရဲ့နှလုံးသားထဲမှာမြုပ်နေပြီးတော့စိတ်တက်ကနေပြီးတော့ပညာကူးဆက်သွားအောင်ဒါမျိုးကြိုးစားရအောင်ဘုန်းကြီးတို့လည်းပဲဒီမှာလုပ်နေတယ်ဆိုတာအဲ့ဒီလိုအတွေ့အကြုံတွေရတယ်ပဲစောစောကတော့မပေါ့မပေါ့ပြီမဲ့ကိုလုံးတဲ့လုပ်ငန်းစဉ်တွေရဲ့ဒီလမ်းစဉ်လေးတွေထိုက်တော့ဝင်းသွားတော့ထိုက်တော့သူ့အလေးနဲ့သူစိတ်ကောင်းစိတ်မြတ်လေးတွေများလာတဲ့တတိလေးတွေထွန်းကားတယ်ဆိုတာဒါအလုံးပြောလို့တော့မရသေးဘူးထွန်းကားမဲ့သဘောအရေးလက္ခဏာတွေ့ရတာပြောတာအလုံးထွန်းကားတယ်လို့ဝန်မခံပါဘူးအဲ့တော့ဒီဟာစိတ်တက်ပေါ့နောက်တခါစီကံရည်ရနဲ့ပတ်သက်လို့လည်းပဲအကျယ်ချဲ့တိုင်းစောစောပြောတယ်လို့ပေါ့ဝီနီလေးစားဖို့ကဒုတိယဆိုတဲ့လူဆိုရင်၅ပါးတိလလုံရနဲ့ပေါ့ယဟန္တာမေတ္တဆိုလို့ဆိုရင်128တွဲသိက္ခာပုဒ်တိလုံရနဲ့ဒါဝီနီလေးစားတဲ့စီကံဒီစီကံဟာလည်းပဲစိတ်တက်ပေါ်မှာမူတည်တယ်တဲ့ဥပမာအဖြစ်ဒီတန်ဃာတော်ရှင်မြတ်တဲ့ပေါ့တန်ဃာတော်ရှင်မြတ်တဲ့မြတ်စွာဘုရားကဝီနီစီကံပြည့်ညတ်တာညစာမစားကြနဲ့ဒါမှမဟုတ်လည်းပဲဒီမြင့်သိက္ခာပုဒ်တွေဘာရင်းညာတွေမလုံနဲ့လူတွေလုံးတလူလျှောက်ပြီးတော့စီးပွားရေးတွေမလုံနဲ့သိက္ခာပုဒ်တွေဝီနီးတွေပြည့်ညက်ထားတာဒီဝီနီးသိက္ခာပုဒ်စီကန်းကြီးလိုက်နိုင်ရတာစိတ်တက်ပါတဲ့ပုဂ္ဂိုလ်နဲ့စိတ်တက်မပါတဲ့ပုဂ္ဂိုလ်ကဘာထူးခြားသွားတယ်လဲဆိုတော့စိတ်တက်ကောင်းတဲ့ပုဂ္ဂိုလ်ကစိတ်တက်ကိုပြင်ထားတဲ့ပုဂ္ဂိုလ်ကဩတောင်းတီတောင်းမှနားကွပ်ပါမှကြာရှည်ခံတယ်ဖြာဒီပါရီရက်လို့ရှိရင်လည်းနားမကွပ်ပေးရတယ်လူဆိုတာလည်းပဲစီကန်းကွပ်ပေးမှအလုံးအဆင့်မြင့်တယ်စည်းကမ်းရှိမှလူမျိုးဆိုတာတင့်တယ်တယ်အမြင့်ရောင်းတယ်အဲ့တော့ဒီစည်းကမ်းငါတို့တန်တဲ့မှာမရှိလို့မဖြစ်ဘူးမြတ်စွာဘုရားရဲ့စည်းကမ်းဝီနည်းဆိုတာသာသနာတော်ရဲ့အသက်မြတ်စွာဘုရားရဲ့သာသနာရဲ့အသက်ဖြစ်တဲ့ဝီနည်းတွေဖောက်ဖြက်ပြီးတော့ငါတို့သာသနာတော်ကြီးကိုဖောက်ဖြက်ရရောက်တယ်အဲ့တော့ဝီနည်းစည်းကမ်းကလိုက်နာမှဖြစ်မှာမလိုက်နာလို့ရှင်ငါတို့အပေချပြီးတော့မြတ်စွာဘုရားသာသနာတော်ကြီးကိုဖြက်စီးရရောက်တယ်အဲ့တော့ဝီနည်းဟာဘဝကိုမြင့်တင်ပေးတယ်သီလသမာဓိပညာတွေကိုမြင့်တင်ပေးပါလားဆိုပြီးတော့အဲ့ဒီလိုဝီနည်းထိမ့်တဲ့နေရာမှာစိတ်တက်လေဟာဝီနည်းထိမ့်မှလူဟာမြင့်တက်ပြီးတော့သီလသမာဓိပညာတွေမြင့်တက်တယ်လို့တန်ဃာတော်ရှင်မြတ်တည်းရဲ့စိတ်ထဲကိုသွားပြီးတော့နှလုံးသားထဲကိုဒီစိတ်တက်လေတွင်းပြီးတော့စိတ်တက်ကိုပြင်လိုက်ပြီးဆိုရင်သူတို့မှဒီဝီနည်းလေးစားဖို့ကစီကံလိုက်နိုင်ရတာကြီးဝန်ကြီးတခုလိုမဖြစ်တော့ဘူးတဲ့ပေါ်ပေါ်ပါပါလေးဒါငါလိုက်နာတဲ့စီကန်းဆိုပြီးတော့ပေါ်ပေါ်ပါပါပဲသူ့မှာစီကန်းရှိတယ်လို့ကိုမထင်ရတော့ဒါကြောင့်မို့ဒီစိတ်ကောင်းစိတ်မြတ်ရှိတဲ့ပုဂ္ဂိုလ်စီကန်းလိုက်နာဖို့ဆိုတာလည်းပဲဥပဒေနဲ့လည်းပဲပြည့်ညက်နေစရာမလိုထောင်ချမယ်ဘာချမယ်လည်းပဲပြောနေစရာမလိုသူစိတ်တက်တဲ့သူကိုပဲလိုလိုပြီးစီးသွားတယ်ဒါဘာဖြစ်လို့လဲဆိုတော့စိတ်တက်ကဘုရားစီကန်းလိုက်နာမှတိုးတက်မယ်စီကန်းလိုက်နာမှအများလည်းပဲချမ်းသာမယ်စီကန်းရှိမှကိုဖြစ်မယ်သာသနာပြည့်တဲ့ပုဂ္ဂိုလ်ကစီးမရှိကံမရှိပုဂ္ဂိုလ်ဆိုဖြစ်ကိုမဖြစ်ဘူးလို့စိတ်တက်မှသွားပြီးတော့နှလုံးသားထဲမှာဒီစိတ်တက်ကိန်းအောင်ပြီဆိုရင်စီကံလိုက်နာရတာဝန်သုံးဖို့ဘိုးကြီးတို့မဖြစ်သေးနဲ့လိုက်နာတယ်လိုက်နာထိုက်တယ်ဟာတကူလို့ပေါ့ပေါ့ပါပါလေးနဲ့စီကံကိုကြော်လွှတ်သွားနိုင်တယ်ပေါ့ဒီလိုမှမဟုတ်သေးနဲ့ဆိုလို့ရှိရင်ဟာဒီကြောင်းတိုင်နေရတာသာသနာနေရတာလက်ဖက်ဆိုင်မထမ်းရဘူးတဲ့တိတ်စိတ်ပြက်ကိုကောင်းတာဝန်လေးလိုက်တာဘာမလုပ်ရဘူးတဲ့ဒီကြောင်းမှာဆိုလို့ရှိရင်လည်းဒုတိယနေ့ကြောင်းသားတယောက်မနစ်ကတမန်မနစ်ကလာပြီးတော့သင်္ကန်းဝတ်ကူတယ်ပေါ့ရှောက်တော့ကတော့ပြီးဝင်မယ်လို့ရှောက်ဒါပေမဲ့လို့ခွန်ရက်ခဲကြာသွားတယ်သူ့ကိုမေးကြည့်တယ်ပေါ့ဘာဖြစ်လို့လဲရှင်ဘုရားရဲ့ဆရာကဒီကြောင်းရဲ့မြူလေးတွေလိုချင်လို့ရှင်ဘုရားကိုဒုတိယနေ့အောင်ပြီးမှဒီပို့လိုက်တယ်အဲ့တော့လောကီကိုတော့နောက်ဆက်လို့ပေါ့ဒီမှာနေပါဆိုတော့ဘုန်းကြီးကိုတော့သူကမပျော်လို့ပါလို့ရှောက်သွားတယ်ပေါ့ဒါမျိုးလို့သူ့ရဲ့ပဝန်းကျင်ကကိုရင်ဦးစင်းနေတော့ဘာပြောသွားလဲဆိုတော့ဒီကြောင်းတိုက်ကလက်ဖိတ်ဆိုင်ထိုင်ခွင့်မပေးလို့ဆိုပြီးတော့ပြောတယ်သူ့မှာဒါကြီးတိတ်ဝန်တော့ဝန်ဘူးကြီးဖြစ်သွားတယ်အမှန်တကယ်ဆိုလို့ရှိရင်လက်ဖိတ်ဆိုင်မထိုင်တာသာသနာအတွက်စိတ်တည်ရှိတယ်ဒီစိတ်တည်ရှိမှဒုသာသနာဝန်ဆောင်ဒီစိတ်တည်ရှိမှကိုကိုယ်တဲ့တရားဓမ္မတွေလည်းပဲရှင်လန်းပြီးတော့တရားတရားတွေတက်ပြီးတော့သာသနာတော်ကြီးဆရာတကာကိုင်းကျွန်းပြီးကျွန်းကိုင်းပြီးနဲ့တိုးတက်မယ်ဆိုတဲ့စိတ်တက်ကိုသွားပြီးတော့မတီးလိုက်တဲ့အခါမှာဒီဟာလေးတစ်ခုတည်းပဲတိတ်ပြီးတော့ဝန်တော့ဝန်ကိုကြီးဖြစ်ပြီးတော့ဒီမှာခုနှစ်ရက်ပဲနေပြီးတော့ထွက်သွားတယ်ပေါ့ဒါလည်းပဲခေါင်းကြီးကအောက်ကတန်ငါးရက်တစ်ဆင့်ကြံကြားလို့တည်ရတဲ့အကြစကားပါအဲ့တော့ဆိုလိုတာကဘာလို့ဆိုတော့စိတ်တက်ကိုပထမဒီစီကန်းဟာရှိတဲ့ရှိတိုက်တယ်လို့ကလေးတွေရဲ့တန်တန်မှာနှလုံးသားထဲမှာတစိတ်ခတ်နှိပ်ပြီးတော့မပေးမိဘူးဆိုရင်သူတို့မှဒီစီကန်းကြီးတွေဒီပဲတိတ်ပြီးတော့ဝန်တော့ဝန်ကိုကြီးဖြစ်ပြီးတော့ကျဉ်ကျက်လာကြတယ်ပေါ့အဲ့တော့ဘာဖြစ်တော့ဆိုတော့
ဒီစီကံလိုက်နာဖို့ကမလွယ်တော့အားလုံးဆရာလေးရင်လက်တလူချိုးပေါက်တယ်ခုခေတ်မှာလည်းဥပဒေတွေချိုးပေါက်တယ်ဆိုတော့စိတ်တက်ကြီးရမမြင်လို့ချိုးပေါက်တာတဲ့အားလုံးအညာနေကြင်တယ်ဆိုရင်တိုင်းသူပြည်သားကြီးစိတ်တက်တွေပြောင်းလဲအောင်ပြုပြင်နိုင်မှအစိုးရနေပြီးတော့ဝန်ထမ်းအဆင့်ဆင့်ပြည်သူပြည်သားအဆင့်ဆင့်တည်သူ့ရဲ့စိတ်တက်လေးတွေကိုတစ်ဖက်သားကိုကူညီခြင်းနဲ့စိတ်အဲ့ဒီလိုယူမယ်သူတို့အခွင့်အရေးများများယူပါစေဆိုတဲ့အခွင့်အရေးနဲ့ပတ်သက်လို့လည်းပဲနင့်နာခံတဲ့စိတ်လုပ်ငန်းနဲ့ပတ်သက်လို့ကြတဲ့လည်းငါများများလုပ်မယ်သူတို့မလုပ်ရှင်နေပြီကိုများများလုပ်တော့ကိုမှရည်ချင်းတက်တယ်ဆိုပြီးတော့လုပ်ငန်းပိုင်းဆိုင်ရာမှာလည်းနင့်နာခံပြီးတော့ကိုကပိုလုပ်တယ်အခွင့်အရေးကြတော့နင့်နာခံပြီးတော့ကိုကနေပြီးတော့ယူတယ်ဆိုရင်အဲ့ဒီစိတ်တက်ကြီးများလာလို့ရှိရင်တိုင်းပြည်မှာဥပဒေချိုးဖောက်မှုလည်းပဲမရှိနိုင်ဘူးစီကံတွေတာယာပြီးတော့စီကံတွေလိုက်နာပြီးတော့အင်မတန်မှအဆင့်တန်းမြင့်တဲ့တိုင်းပြည်နိုင်ငံလူမျိုးကြောင်းတိုက်အိမ်ဆိုတာဖြစ်သွားတယ်ဒါကြောင့်မို့စိတ်တက်နဲ့စီကံရှင်လိုက်လို့ရင်လည်းစိတ်တက်ကိုဦးစားပေးပြီးစီကံဆိုတာဝန်ပေါ့သွားတယ်တဲ့ပညာရည်တင်တဲ့အခါမှာလည်းစိတ်တက်ရှိတဲ့ကလေးဟာဆရာရှိရှိမရှိရှိမိဘရှိရှိမရှိရှိဒါငါလုံးတဲ့လုံထိုက်တဲ့လုံလို့စိတ်တက်ပြောင်းပြီးဆိုရင်ဒီကလေးဟာစိတ်ချရတဲ့ကလေးဖြစ်ပြီးသူ့လိုလိုပညာတွေဟာတိုးတက်သွားတယ်စိတ်တက်ကြောင့်ပညာတိုးတက်တယ်နောက်ပြီးတော့စိတ်တက်ကြောင့်စီကံရှိတယ်ဆိုတာစောစောကပြောတယ်လို့ပေါ့စိတ်တက်မသွင်းမိပြီဆိုရင်ငါသာသမီဘယ်သွားတယ်တို့ကြဘာဒီမင်းလုံးမှာပါလိတ်ဆိုပြီးတော့စိတ်တက်ထင်းထင်းနဲ့နေရတော့ဒါဟာစိတ်တက်မပြင်းလို့စိတ်တက်ပြင်းတဲ့သာသမီဆိုလို့ရှိရင်ဘဲသွားတော့သူကစိတ်ချရတယ်တိတ်ပြီးတော့စိတ်ချရတဲ့ပုဂ္ဂိုလ်ဘာမှစိုးရိမ်စရာမလိုစီကံလိုက်နာမှာပဲဆိုပြီးတော့စိတ်ရည်ကိုယ်ရည်နဲ့ဖြစ်ရတယ်ဒါစိတ်တက်ကြောင့်ဖြစ်ရတယ်တဲ့ဒါကြောင့်မို့ဘုန်းကြီးအဲ့ဒီမှာစာပြေရင်းနဲ့တန်ဃာတွေကိုစောင်းရင်းနဲ့ဒါလေးကိုထပ်ပြီးတော့ချက်ချက်ကြည့်လိုက်တဲ့အခါမှာတောင်မြို့ဆရာတော်ဘုရားကြီးရဲ့စီကံဆယ်ချက်ဆိုတာကလည်းပဲဒီစိတ်တက်စီကံပညာဆိုတဲ့သုံးချက်တွေဝင်သွားတာပါပဲလားဒီရေးတဲ့ပုဂ္ဂိုလ်တိတ်ပြီးတော့ပညာရှိတာပဲလိုက်နာတာမလိုက်နာတာတက္ကန္တသိတာမသိတာတက္ကန္တပေါ့ဒါကိုယ့်အကူပြန်ပြီးတော့ချက်ကြည့်တော့ဒီသုံးချက်ကလေးကသာသတင်းသားတွေတန်းအနေပြီးတော့သူငယ်တန်းအနေပြီးတော့ဆယ်တန်းကြည့်တနေ့5မိနစ်5မိနစ်လောက်တော့ပုံသွင်းလိုက်လို့ရှိရင်ဒီစိတ်တဲ့စီကံပညာဆိုတာလေးတွေပုံသွင်းလိုက်လို့ရှိရင်တိုင်းပြည်တိတ်ပြီးတော့ကောင်းစားသွားနိုင်တယ်လို့ရှောက်ပြီးတော့တွေးမိတာပေါ့ဒါမှမဟုတ်သူတို့မေးကြည့်လိုက်တဲ့အခါမှာဒီစိတ်တဲ့စီကံပညာဆိုတာစတင်ချိန်နေမှာလည်းပဲမပြောဘူးလို့တော့ပြောတာပေါ့ဒါရင်ခေါင်းကြီးတွေတိကျတော့မသိဘူးပေါ့ဒါလေးတွေအလုံးပြန့်နှံ့သွားရင်ကောင်းပါအဲ့တော့သူတို့ကဘာပြောလို့ဆိုတော့ဒီဒုံလဘဝတ်တဲ့ခွန်တော့ကဒါလေးတွေကိုဆောင်းပါးရေးပါလို့ပြောတယ်ခေါင်းကြီးလည်းဆောင်းပါးရေးရတာနည်းနည်းလေးပြင်းတယ်ပေါ့အဲ့တော့ဒီနေရာမှာအဲ့ဒါရေးမယ်စားဒီမှာပဲခေါ်လိုက်တော့တယ်ပေါ့အဲ့တော့ဒါနဲ့ဆက်လို့ရှိရင်စိတ်တက်စီကံပညာမှာတောင်ကျုပ်ဆရာတော်ကြီးရဲ့စိတ်ကောင်းရှိဖို့ကပထမဆုံးအရေးကြီးပုံလည်းပဲအားလုံးသဘောပေါက်လောက်လောက်။နောက်ပြီးတော့စာတက်ဖို့ကတတမဆိုတာတကယ်တော့ဒီစိတ်ကောင်းရှိတဲ့ပုဂ္ဂိုလ်ကတတမထားတယ်လေစာဆိုတာနံပါတ်1ရောက်တော့ပါပဲ။အဲ့ဒါကြောင့်ဒီစိတ်တက်စီကံပညာစိတ်ကောင်းရှိဖို့ပထမဆုံးအစီကံတွေဒါကုနီကုဟန်နဲ့ပြန်ပြီးတော့အဓိပ္ပာယ်ဖွင့်ဆိုခြင်းဖြစ်တယ်ပေါ့။အဲ့တော့ဒီစိတ်တက်ဟာတိတ်ပြီးတော့အရေးကြီးတယ်စိတ်တခုနိုင်လို့ရှိရင်အာလုံးစည်းကမ်းတွေလည်းပဲလိုက်နာနိုင်ပြီးတော့ပညာတွေလည်းပဲတိုးတက်နိုင်တယ်ဆိုတော့မြတ်စွာဘုရားလက်ထက်တော်ကလည်းဒါလေးရှိခဲ့တယ်အဲ့တော့ဘယ်လိုရှိခဲ့လို့ဆိုတော့မြတ်စွာဘုရားလက်ထက်တော်ကဇဟန်တပါးကတာဝတိမြို့မှာသုံးခန့်အိမ်တည်းရှိတယ်ပေါ့အဲ့ဒီသုံးခန့်ရင်သုံးခန့်ကြွတဲ့အခါမှာတကားလည်းပဲတရာတရားတိတ်တက်တော့သူ့ရဲ့သုံးခန့်အိမ်ရင်ထိုင်နေကိုယ်တော်လည်းပဲကြည်ညိုတော့ကုသိုလ်ကောင်းမှုတွေမေးတယ်ပေါ့တပည့်တော်တို့အိမ်မှာနေတဲ့ပုဂ္ဂိုလ်တွေကုသိုလ်ရကြတယ်ဗျာတန်တရာဝတ်ကနေချွတ်ချင်တယ်အဲ့တော့တပည့်တော်ကမလုပ်ရမလဲဖြစ်ရတယ်ရဟန်းလည်းပဲဥပုံနေဆိုရင်ဆွန်လောင်းပေါ့တန်ဃာတွေကိုလှူပေးပေါ့စသဖြင့်ညွန်ကြားတာပေါ့ညွန်ကြားတော့နောက်ဆုံးတော့တကားတဲ့တင်တရာလုံးတရာတရားချက်လို့ရှိရင်ပစ္စည်းကိုကိုယ့်ရဲ့ရှိနေတဲ့ပစ္စည်းကိုစိတ်နဲ့မှန်ပြီးသုံးပုံပုံလိုက်တယ်တပုံကိုကိုယ့်ရဲ့ရင်းနှီးဖြစ်နေဆောင်ရွက်တယ်တပုံကိုတော့ကိုယ့်ရဲ့မိဘသားသမီးတွေစာဝတ်နေရေးအတွက်ဖြည့်ရှင်းတယ်ကျန်တဲ့တပုံကတော့ငါသာသနာအတွက်အကျိုးရှိတဲ့နေရာမှာထောက်ပံ့မယ်ဆိုပြီးတော့ဒီလိုစိတ်ထားပြီးတော့လုံးဆိုပြီးတော့ယဟန်နဲ့ဒီလိုမှားပြီးတော့ပြန်ကြွဥပဒကလည်းပဲဒီလိုဒီလိုလုံရင်းနဲ့စိတ်တည်းရဲ့ပြန်မြင့်လာတော့တခါရှင်ပြားတဲ့တပည့်တော်တိတဲ့မြင့်လာနေမှရှိရင်ပြောပါဦးဆိုတော့အဲ့ဒီလိုဆိုရင်တော့တရဏဂုံ၃ပါးနဲ့တကော၅ပါးသီလကိုချင်းသီလကိုဆောက်တည်တဲ့အဲ့ဒါဆိုရင်သင်ဒါနပြုတာလည်းပို့ပြီးတော့မျက်လိမ့်မယ်ဆိုပြီးတော့၅ပါးသီလကိုမကျိုးမပေါက်လောက်ခိုင်းနေပေါ့လောကထဲရဲ့ဥပဒကလည်းပဲ၅ပါးတိလာစောင့်ပြီးတော့တကားထက်ပြီးတော့အရှင်ဘုရားဒီတဲ့မြင်တာလေးရှိရင်မိမောင်ဘုရားတရာတရားတက်တက်လာတော့အဲ့ဒီလိုဆိုရင်၁၀ပါးတိလာလာစောင့်တော့တဲ့ကိုရင်တွေစောင့်တဲ့၁၀ပါးတိလာအဲ့တော့ဒီနေရာမှာဒီဝိတုကြောင့်ကိုကြည့်လို့ရှိရင်တချို့ပြဿနာရှိတယ်ပေါ့လူဝိုးကြောင့်ဒီ၁၀ပါးတိလာစောင့်တဲ့မစောင့်တဲ့ဆိုတော့ဒီဝိတုမှာယဟန်နေပြီးတော့မြတ်စွာဘုရားလက်ထက်က
ဒီဥပဒကကိုဆေဘာတိတာစောင့်ထိန်ဝင်ပေးတယ်ဆိုတော့ဆေဘာတိတာစောင့်ထိန်လို့ရတယ်ဆိုတဲ့အတိတ်တွေဖြစ်သွားတယ်အဲ့တော့ဥပဒကလည်းပဲဆေဘာတိတာစောင့်ထိန်တကယ်ဆေဘာတိတာစောင့်ထိန်ရတာအမလို့အမရဖြစ်လာတော့တကယ်ရှင်ဘုရားတဲ့ဒီတဲ့မြင်တာလေးညွန်ပြပါဦးဆိုတော့အဲ့ဒီလိုဆိုရင်တော့တကယ်ရဟန္တာပြုလိုက်တော့အဲ့တော့ဥပဒကလည်းပဲဆေရထက်တန်ပြီးတော့ရဟန်းပြုလိုက်တယ်ပေါ့ရဟန်းပြုလိုက်တဲ့အခါမှာသူ့ကိုဥပစ္စေလုပ်ပြီးတော့ရဟန်းပြုပြီးတဲ့ဆရာကဝီနီးတူဆရာပေါ့ဝီနီးသိပ်ပြီးတော့ထိုးပြီးတော့ဝီနီးတွေဆောင်းထားတယ်ပေါ့နောက်ပြီးတော့ဆရာတစ်ပါးတော့ရိုးရိုးဆရာတစ်ပါးတော့ဘာလို့ဆိုတော့အဘိဓမ္မိကာအဘိဓမ္မာသင်တန်းတွေသိပ်ကျွမ်းကျင်တယ်အဘိဓမ္မာအဘိဓမ္မာတွေအာဂုံဆောင်ပြီးတော့ဘိဓမ္မာကိုသိပ်ပြီးတော့နားလည်တယ်ဆရာဆရာဖြစ်တော့အဲ့မှာနေတဲ့အခါမှာသူကသူ့ရဲ့အဘိဓမ္မာဆောင်တဲ့ယန်ဆရာကြီးတွားတယ်ဗျာဆရာဘယ်လိုဆုံးမလဲဆိုတော့ငါရှင်အဘိဓမ္မာသဘောတရားဆရာသိပ်ပြီးတော့လေးနေတယ်စိတ်တွေမလွင့်စေနဲ့တော့တင်စိတ်တွေလျှောက်လွင့်နေတာကဥဒိစ္စသဘောတရားဒီလိုမှမဟုတ်ပဲနဲ့ဒီမြင့်စိတ်တွေလွံ့ယုံနေမှာပဲနဲ့ရှေးတုန်းကလုပ်ခဲ့တာတွေရှောက်ပြီးတော့ပူပန်မှုတွေဘာတွေနောင်တခြင်းဒါကုတ်ကုတ်စသဘောစတဲ့ပြင်အဘိဓမ္မာသဘောတွေပြောလိုက်တာစိတ်ကဘလို့စေတသိက်ကဘလို့ဆိုတော့ကြားတော့စိတ်ညစ်လာတယ်။ तू ကကုသိုလ်လိုခြင်းလို့ယဟန်ဝတ်လာမှာဟောလိုက်တာစိတ်စေတသိက်အကြောင်းတွေဘာမှငုံမသိတော့ तू တော်တော်လေးစိတ်ညစ်သွားတာ။ဒါနဲ့တကောင်သူ့ရဲ့ဥပစ္စေဖြစ်တဲ့ဝီနီးတို့ဆရာတော်ကြီးတွားတော့ဝီနီးတို့ဆရာတော်ကလည်းဘာဟောလို့ဆိုတော့ငါရှင်ယဟန်ဆိုတာဆွန်းစားတဲ့အခါမှာမြုပ်တိရစားပြီးတော့ကပ်ပစ်ပြီးစားတယ်တစ္ဆောကနာဘလို့ဆင်းရဲတယ်တိုင်းဆိုဘာအဘက်တွေတင့်နေတယ်တခါဟောပြန်တော့ဟောပြန်တော့တားစိတ်ညစ်သွားတော့ဟောပြန်သာသနာမှာငါကတန်တရာကလွတ်မြောက်ခြင်းလို့ယဟန်ပြုဥပစေဆရာကြီးသွားတော့လည်းပဲဝီနီမှာတိတ်ခဗုဒ္ဓရဲ့ဘာအဘက်ဘာအဘက်တွေနောက်ပြီးတော့ဆရာတပါးစီသွားတော့လည်းပဲဗိဒံမမစိတ်စိတ်တိတ်တွေကဘလို့သဘောရှိတယ်တိတ်ပြီးတော့ထားရခက်ပါလားဆိုပြီးတော့ကြာတော့စိတ်ညစ်တော့ဘာဖြစ်တော့စားမဝင်စာမဝင်တော့ဘာဖြစ်တော့အဲ့မပြောတော့ကြားတော့ပိန်ချုံပြီးတော့အယိုးတွေကြီးအယိုးပေါ်ကြီးတင်လာတော့ဒီကြားထဲမှာ तू ကစိတ်ညစ်တော့ညစ်တိညစ်ပတ်နေတော့ဝဲနာရရဲ့ပေါက်လာပေါက်လာတော့ယဟန်နေရမေးတယ်ပေါ့ကိုရင်လေးတွေကရှင်ဘုရားဟိုတော့ရှင်ဘုရားရဲ့သားကြီးတွေစိုးပြေပြီးတော့နေတာခုဘာဖြစ်လို့ပိန်ချုံပြီးတော့ဝဲနာတွေတကူလုံးဆွဲနေရတာတော့ဒီလိုပဲတဲ့စိတ်ညစ်လို့ဘာစိတ်ညစ်တာတော့ဒီလိုပဲဥပစေဆရာစီသွားတော့လည်းဝီနီးတွေကဘလို့သိခဖို့တွေကဘလို့နဲ့တခုရင်ပြောဗိဓမ္မာဆရာစီတွားတော့လည်းပဲ तू ကလည်းပဲဗိဓမ္မာစိတ်သဘောထားတွေပြောတော့ဘာလို့ကမှန်ကုန်မသိတော့ဘူးတဲ့တန္တရာဝုကကြွချင်လို့ဝက်လာမှခုကစိတ်ညစ်စရာတွေတွေ့နေတယ်ဆိုတော့အဲ့မျက်စောဆရာစီဆွဲခေါ်တော့မျက်စောဆရာကမေးလိုက်ဇဟန်တဲ့အဲ့ဒီလိုဝိနည်းသိက္ခာပုအာဘက်တွေကိုလည်းပဲငါဖရမပြောတော့ဘူးတဲ့အဘိဓမ္မာသဘောရစိတ်စိတ်တည်းကိုလည်းမပြောတော့ဘူးတင်ဘာမှမဆောင်ရှောက်နဲ့တခုတည်းပဲဆောင်ရှောက်ပါတဲ့တခုတည်းဆိုရင်တော့တပည့်တော်ဆောင်ရှောက်နိုင်မှလိမ့်မယ်ဖရဆိုတော့ဘာဆောင်ရှောက်ရမှာလဲဆိုတော့ကိုယ်စိတ်ကိုတခုတည်းပဲကြည့်ပြီးတော့ဆောင်ရှောက်ပါတဲ့အဲ့တော့မြတ်စွာဘုရားကစိတ်တံကုန်စိတ်တံရချေတမေဓာဝီစိတ်တံကုန်တံဒုက္ခဝံတဲ့မေဓာဝီတရားနဲ့ပညာရှိရှိသောပုဂ္ဂိုလ်သည်စိတ်တံမိမိရဲ့စိတ်ကလေးတခုတည်းကိုသာရခေတဆောင်ရှောက်ရာ၏စိတ်တံကုန်တံဒုက္ခဝံကုန်တံဆောင်ရှောက်ရသောစိတ်တံစိတ်သည်ဒုက္ခဝံလူနဲ့နိဗ္ဗာန်သောသုံးနံဟုလုံးနဲ့နိဗ္ဗာန်သုံးတန်းသောချမ်းသာကိုပေးစွမ်းနိုင်သည့်ဟောတိဖြစ်ပါသည်ဤတည်းသို့ဘဂဝါသုံးလောကဒေါတာရှင်တို့မြတ်ဗျာသည်အဝောစာကရုဏာရှိသောပညာအဖြင့်ဟောကြားတော်မူခဲ့ပါသည်တည်းအဲ့တော့မြတ်စွာဘုရားကတင်စိတ်တစ်ခုတည်းဆောင်ရှောက်တယ်ဘာမှတွေးမနေနဲ့တည်းကိုယ့်ရဲ့စိတ်လေးဟာလိုက်ပြီးတော့ကြည့်တယ်ဘာမှလိုက်မကြည့်ဘူးကိုယ်စိတ်လေးကလောဘဖြစ်လို့ရှင်လောဘဖြစ်တယ်သူသိလိုက်တယ်အဲ့လောဘဖြစ်တဲ့စိတ်လေးချက်ချင်းပြောက်သွားလိမ့်မယ်နောက်ပြီးတော့သူများဘုံမှာဒေါသတွေမကြည်မနဲ့ဖြစ်နေလို့ရှင်ကိုယ်စိတ်ကိုပြန်ကြည့်လိုက်မသိတဲ့ပုဂ္ဂိုလ်ဟာလေတဏီကုံလည်းပဲဒေါသတွေဖြစ်လို့မဆုံးနိုင်ဘူးတဏီကုံပြီးတော့နောက်တည့်ရကူသွားလဲဒေါသတွေကမပြေဘူးတဲ့အာကာတတွေကသိပ်ဖြစ်နေရတယ်အကိုယ်စိတ်ကိုသိလိမ့်ရှိတဲ့ပုဂ္ဂိုလ်ကကိုယ်စိတ်ကိုအမြဲတမ်းကြည့်နေတဲ့ပုဂ္ဂိုလ်ကဒေါသတွေဖြစ်လို့ရှင်ဩငါမှသူ့ပေါ်ဒေါသဖြစ်တယ်ဖြစ်တယ်ဆိုရင်အဲ့ဒီဖြစ်တဲ့စိတ်လေးသိတယ်နဲ့ဒေါသဆိုတာကြောက်သွားတာပဲတိတ်ချမ်းတာပဲလောဘဆိုရင်လည်းပဲဒီလိုပဲတဲ့ကို့မှာလောဘဖြစ်တာကိုဖြစ်မှန်းသိလိုက်ရင်ဒီလောဘကြီးချက်ချင်းကြောက်တာမသိဘူးဆိုလို့ရှိရင်ဆွဲမက်နေတာပစ္စည်းဥစ္စာကိုဆွဲမက်တာကတမျိုးလူကိုဆွဲမက်တာကတမျိုးကိုကိုကိုဆွဲမက်မှမသိဘူးကိုစိတ်ကိုပြန်ပြီးတော့တာမသိဘူးဆိုရင်တစ်နှစ်လုံးလည်းပဲဖြစ်နိုင်တယ်တစ်နေ့လုံးလည်းပဲဖြစ်နိုင်တယ်တစ်သက်လုံးလည်းပဲဖြစ်သွားတယ်တချို့ဆိုတစ်သက်လုံးဆွဲမက်ပြီးတော့သေသွားကြတယ်ဒါဘာလို့ဆိုတော့စိတ်လေးတစ်ခုကိုမကြည့်မိလို့ဆိုပြီးတော့မြတ်စွာဘုရားကဒီစိတ်တန်ဥပဒ္ဒပတတိပဋ္ဌာန်ကိုပဲဟောလိုက်တယ်။အ
ဲ့တော့ယန်လည်းပဲဟောစိတ်လေးတခုတည်းဆိုပေါ့လိုက်တာငါမြင်ဆရာလေးကြီးသွားတာဘာလို့ရမယ်ညာလို့ရမယ်လဲမှန်တော့အတူတူပါပဲအားလုံးဆောင်တင်းတာလည်းပဲစိတ်ကိုဆောင်တယ်ဒါပေမဲ့ तू ကမြတ်စွာဘုရားကဒီတိယံမှန်ကမကြံရအောင်ဆိုတဲ့အတိုင်းနဲ့တိစီယံမှန်နဲ့များအားလုံးသိသိပြီးတော့တရားရှင်ကြီးမျိုးမျိုးကိုလည်းပဲသိစွမ်းတယ်တရားစင်ဒီမျိုးမျိုးသိပြီးတော့ပုပ်ပူရဲ့အင်းဒီတွေဆိုင်ကသူကအများကိုကြိုက်တယ်လားနည်းကိုကြိုက်တယ်လားသိတော့မြတ်စွာဘုရားတပ္ပဉ္စပြညာစံသုံးမှနဲ့ကြည့်ပြီးတော့သူဟာတကူနဲ့ဆောင်ကြရမယ်ဆိုရင်စိတ်ပေါ်သွားမှာပဲဆိုပြီးတော့ပရိယေနဲ့ပေါ်လိုက်တယ်အမှန်ပရိယေဆိုတာအမှန်တရားပါပဲကိုဥပိ္ပစေဆရာကြီးအဘိဓမ္မာဆရာကြီးပြောတာကဒီသဘောပဲဒါမျိုးလို့မြတ်စွာဘုရားကဒေသနာနည်းကြီးကျွေးဝလိုက်တဲ့စိတ်တကူကိုပဲစောင့်ကြည့်တဲ့ကိုယ်စိတ်ကိုဘာဖြစ်နေတယ်လို့သိလို့ရှိရင်စိတ်တန်တန်တန်ဒုက္ခဝံစိတ်တန်ဂုတ်တန်ဒုက္ခဝံဝံနဲ့ဒီကိုကိုကိုဒီလိုစိတ်လေးကိုကြည့်မိပြီးတော့လုံခြုံပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကမတ်ဖို့နိဗ္ဗာန်ရောက်ဖို့လွယ်သွားတာပဲလို့တရားဟောလိုက်တော့ယန်းလည်းကသူ့စိတ်လေးကိုစိုက်ကြည့်ကြည့်နေအဲ့ဒီနေရာမှာပဲတောတာအရိယာဖြစ်သွားတော့အမြဲတမ်းဘယ်တော့မှသာသနာ့ဘုံမှာမပြင်းတဲ့ပုဂ္ဂိုလ်ယန်းတော့အရိယာဖြစ်သွားတယ်တဲ့အဲ့တော့ဒီဝိထုကြောင့်လေးကိုကြည့်လို့ရှိရင်လည်းပဲစိတ်ဟာအရေးကြီးဆုံးဆိုတာမြတ်စွာဘုရားကတာရကပြပြီးတော့ဟောလိုက်တာပါပဲခွန်ကြီးတို့ဒီလိုပဲပေါ့ဒီစိတ်တက်ကောင်းနေတဲ့ပုဂ္ဂိုလ်ဟာစိတ်တန်ရက်ချီတာမေတ္တာဝီစိတ်တန်ဂုတ်တန်ဒုက္ကဝေဆိုသာသနာတော်မှာလည်းပဲဒီလိုပဲအာလုဒကရကမရိရဲ့စိတ်ဟာဒီလိုပဲစီးပွားရေးရှာတဲ့နေရာမှာလည်းပဲစိတ်ဟာအဓိကစီးပွားရေးရှာတာအကုသိုလ်နည်းနဲ့ရှာရင်အကုသိုလ်ဖြစ်ပြီးတော့ကုသိုလ်စိတ်နဲ့ရှာရင်ကုသိုလ်ဖြစ်တာပဲဥပမာပြောလဲဆိုတော့စီးပွားရေးရှာတာစီးပွားရေးရှာတဲ့အခါမှာရောင်းတဲ့ပုဂ္ဂိုလ်ဝယ်တဲ့ပုဂ္ဂိုလ်မှာဝယ်တဲ့ပုဂ္ဂိုလ်လည်းပဲကောင်းကောင်းပစ္စည်းသုံးပါစေကိုယ်လည်းပဲတရားမြတ်တဲ့အမြတ်ကိုယူရမယ်ဆိုတဲ့စိတ်တည်းနဲ့မြက်လာပြီဆိုလို့ရှိရင်လည်းပဲဒီပစ္စည်းတွေကိုငါဘလို့တုံ့ပြန်ပြီးတော့ဘလို့လှုပ်လိုက်မယ်လို့စိတ်မကြေပဲနဲ့ဒီမြက်လာတာတွေကိုငါသာသနာအတွက်ဘလို့ရင်းကြီးပြီးတော့ဘလို့စောင့်ရှောက်မယ်သာသနာမှာဘယ်နေရာမှာလိုအပ်တဲ့လိုအပ်တဲ့နေရာကိုငါဖြည့်ဆည်းနေဒီလိုပဲလူမှုရေးမှာလည်းပဲဆေးရုံတွေကြောင်းစာတင်ကြောင်းတွေလိုအပ်တဲ့နေရာမှာငါစီးပူးမယ်ဆိုတဲ့စိတ်နဲ့စီးပွားရေးတွေလုပ်ကြတယ်အယောင်းဝယ်တွေလုပ်ကြတယ်အမြတ်ဆိုတာကတော့ယူရမှာပဲစီးပွားရေးလုပ်တယ်ဆိုတော့အဲ့တော့တရားမြတ်တဲ့ဇာတိဇာတိတဲ့မြတ်ကိုယူပြီးတော့ပိုလာလို့ရှိရင်သာသနာနဲ့လူမျိုးအတွက်ငါမြင့်တင်မယ်ဆိုတဲ့စိတ်တည်းနဲ့စီးပွားရေးလုပ်ရင်လည်းပဲအလုံးတကာတကမာတွေစီးပွားရေးလုပ်ရင်စိတ်တည်းချမ်းသာပြီးတော့နောက်ဆုံးပါရမီဖြစ်ပြီးတော့နိဗ္ဗာန်ရောက်နိုင်တယ်တဲ့မြတ်စွာဘုရားကစီးပွားရေးမလုပ်နဲ့လို့မဟောပါဘူးစီးပွားရေးလုပ်နေတဲ့တုတ်တန်တွေထဲမှာလိုက်ကြည့်ရင်မြတ်စွာဘုရားဟောပြထားတာအများကြီးရှိတယ်ဂုံတယ်တွေဆိုရင်ဘလို့ကျွမ်းကျင်ရမယ်စသဖြင့်ဒီတုတ်တေတောင်မှာဟောထားတာရှိတယ်ပေါ့ဒါကြောင့်မို့စီးပွားရေးလုပ်ရင်းနဲ့ကုသိုလ်ဖြစ်ခြင်းလို့ရှိရင်ဘလို့စိတ်ထားနဲ့လုပ်မလဲအဲ့တော့စိတ်တက်ဟာအဓိကဒါကြောင့်မို့စိတ်တက်စီကံပညာဆိုတဲ့နေရာမှာစိတ်တက်ဥဆောင်လို့ရှိရင်ပညာဆိုတဲ့နေရာမှာဝိပဿနာမတ်ပညာကိုပညာတိရနိုင်တယ်လို့အလုံးသဘောပေါက်ရပါပေါ့နောက်ပြီးတော့ဒီတန်ဃာတော်ရှင်မြတ်တွေတဲ့ဒီလိုပဲပေါ့ဒီစာသင်နည်း၃မျိုးထဲမှာအလကတုပ္ပမစာသင်နည်းဆိုတဲ့မြတ်စွာဘုရားကလာကတုပ္ပမစာသင်နည်းနဲ့နေတ္တရဏစာသင်နည်းဆိုတော့ပုထုဇဉ်ပုဂ္ဂိုလ်တိခ္ခပုဂ္ဂိုလ်တွေအတွက်ဟောထားတယ်ပေါ့စာသင်စာချတွေပြုလုပ်တယ်စာသင်စာချတွေပြုလုပ်တဲ့နေရာမှာစိတ်တက်ကိုကြည့်ပြီးတော့တချို့သောပုဂ္ဂိုလ်တွေနိဗ္ဗာန်ရောက်ပြီးတော့တချို့သောပုဂ္ဂိုလ်တွေမရင်ရောက်သွားကြတယ်တက္ကရာကမရိရဲ့တာမညာမျက်စိနဲ့ကြည့်ရင်စာသင်တိုင်ကြီးတွေထောင်ရင်တော့လက်ပြည်ပဲရောက်နိဗ္ဗာန်ပဲရောက်မယ်လို့ထင်ကြတယ်ပေါ့မြတ်စွာဘုရားကဒီလိုမဟုတ်ဘူးအဲ့တော့ဥပါဒံပါစိတ်တက်ဆိုတဲ့ငါဒီလိုစာတက်လာလို့ချင်းဒီကောင်းနေတော့နှက်လိုက်မယ်ငါတို့ဒီလိုစာတက်လာလို့ရှိရင်တက္ကရာကမတွေအတိုင်းဝိုင်းနေများပြီးတော့ဘုံကြီးလိမ့်မယ်ဆိုလဲစိတ်ထားနဲ့လုပ်ရင်လည်းမြတ်စွာဘုရားအဲ့ဒါအလံပဲဆရာမကျွမ်းကျင်မယ်နဲ့မွေကွေးသွားကင်တဲ့အခါပောက်ခံပြီးသေရတယ်လို့ပဲတဲ့မသေးတော့မှဒုက္ခရောက်ရတယ်လို့ပဲဒီပုဂ္ဂိုလ်ကသွားပြီးတော့ပညာသင်တဲ့အခါမှာစိတ်တက်မကောင်းတဲ့စိတ်တွေနဲ့သင်တဲ့အခါမှာသေရင်ငရဲ့ထိကျနိုင်တယ်ဆိုပြီးတော့ဟောထားခဲ့တယ်ပေါ့တချို့သောပုဂ္ဂိုလ်တွေကြတယ်တော့ဒီလိုမဟုတ်ဘူးငါဒီစာပေတွေကိုသင်မယ်သင်ပြီးရင်သိလာလို့ရှိရင်ငါစွမ်းအားရှိသမျှကျင့်မယ်ကိုယ်တိုင်းလည်းပဲကျင့်ပြီးတော့တရားကမာတွေကိုလည်းပဲကိုကျင့်တယ်လို့စွမ်းအားရှိတဲ့မြတ်နားလည်အောင်ဟောပေးပြီးစာသင်သားတွေကိုလည်းပဲပညာတွေပြည့်ဝအောင်စိတ်တက်တွေပြည့်ဝအောင်သင်ပြီးတော့သာသနာတော်ကြီးရှိအောင်ငါလုပ်မယ်ဆိုတဲ့စိတ်တက်နဲ့သင်လည်းပဲအဲ့ဒါနေတ္တရဏထနိဗ္ဗာန်ကြီးရောက်တယ်ဆိုပြီးတော့မြတ်စွာဘုရားကဟောကြားခဲ့တယ်ပေါ့ဒါကြောင့်မို့စီးပွားရေးပဲလုပ်လို့စာသင်တိုင်းကြီးပဲဖွင့်ဖွင့်တရားတွေပဲဟောဟောတရားတွေပဲပြပြစိတ်တက်စီကံပညာဆိုတဲ့အတိုင်းစိတ်တက်ကောင်းမှပညာဆိုတဲ့မပညာပုံပညာပါရမီတွေကြီးဖြစ်သွားနိုင်ပါတယ်ဒီလိုပဲစီးပွားရေးလုပ်တဲ့အခါမှာစိတ်တက်ကောင်းပါပဲ။နောက်ဆုံးပညာရှိမဲ့ပညာဖူပညာအဆောက်အဦဖြစ်တဲ့ပါရမီကုသိုလ်တွေဖြစ်သွားနိုင်တယ်တဲ့။ဒါကြောင့်မို့စိတ်တက်ဟာတိတ်အရေးကြီးတယ်ပေါ့။နောက်မြတ်စွာဘုရားကဒီကတ္တပဗျာရှင်လက်ထက်တုန်းကလည်းဒီစာသင်ညတာလေ။ဒီကပိလနဲ့တာကတာဆိုတဲ့ညီကိုနှစ်ပါးမြတ်စွာဘုရားတကတ္တပဗျာရှင်ပြိဋိနိဗ္ဗာန်ဆံတော်ယဟန်ဝတ်လာကြတယ်ပေါ့။ယဟန်ဝတ်တော်ကိုကြီးဖြစ်တဲ့လူကတကြီးမှဝတ်တဲ့အခါမှာတရားအထုတ်ပြီးရဟန္တာဖြစ်သွားတယ်။
ညီကြီးတဲ့ကပိလမထေရတော့ငယ်ရွယ်သေးတော့မြတ်စွာဘုရားမထေရကြီးသွားမိပြီးတော့ပရိယတိဝယ်လုံးမယ်ဆိုပြီးတက္ကသုံးမူတင်လိုက်တော့ပြီးတက္ကကျန်တက်ကြီးဖြစ်သွားကျန်တက်ကြီးဖြစ်တော့သူ့ဒီမှာလာရောက်လာတဲ့စာတင်နာပရိသတ်တွေကများလာများလာတော့ကြီးညိုတဲ့ပုဂ္ဂိုလ်တွေကလည်းပဲစာတော်တယ်စာတော်တယ်ဆိုတော့လူတွေကဝိုင်းလာဝိုင်းလာတော့သူကဘာဖြစ်လာတယ်ဆိုတော့မာနတွေအတ္တတွေကြီးပြီးတော့ဒီလာဘတက္ကာရတွေตายရတယ်တခါတည်းရင်ဝိနည်းတွေပါလေဆုံးဖြတ်တဲ့အခါမှာမှားတဲ့ပုဂ္ဂိုလ်အမှန်ပေမှန်တဲ့ပုဂ္ဂိုလ်အမှားပေသူကပညာတတ်နေတော့ဘယ်သူမှမပြောရဘူးပေါ့အကိုကြီးဖြစ်တဲ့ယန္တာပုဂ္ဂိုလ်ကလည်းပဲငါရှင်မင်းဒီလိုမသိတော့တင်လို့လို့စာတတ်တဲ့ပုဂ္ဂိုလ်ကြီးအကျင့်ကောင်းလို့ရှင်သာသနာတော်ကြီးတိတ်အသက်ရှည်မှာဒီစာမတတ်တဲ့ပုဂ္ဂိုလ်အကျင့်ကောင်းတာကသာသနာတော်ဒါလောက်တိတ်ပြီးတော့အသက်ရှည်မှာမဟုတ်တင်လို့လို့စာတတ်တဲ့ပုဂ္ဂိုလ်အကျင့်ကောင်းရင်ပို့ပြီးတော့သာသနာအသက်ရှည်မှာကောင်းကောင်းနေပါလို့နှစ်ကြိမ်ဆုံးမှလည်းမရနောက်ပြီးတော့သူ့ရဲ့အမေနဲ့သူ့ရဲ့ညီမလည်းပဲသူတို့ရဲ့ဟွာရဟန်းသားရန်အကိုရန်ကစာတက်ပြီးတော့ဒီလူမန်နေထောင်တာကိုဝိုင်းမြောက်ပင်ညာတယ်ပေါ့နောက်ဆုံးသေတဲ့အခါမှာဘာဖြစ်တုံးဆိုတော့အဲ့ဒီပိဋကတ်သုံးပုံဒီပိဋကတ်တရားဖြစ်တဲ့ရှင်ကပိလအဝီစီငရဲ့တန်းကြသွားတာနောက်ဆုံးမိခင်နဲ့နှမလည်းပဲဒီလာဘတက္ကာရာတွေဝိုင်းဝန်းပြီးတော့သူများပေါ်မှာမောင်းမာခဲ့တဲ့အတွက်သူတို့လည်းပဲအဝီစီငရဲ့ကြတယ်ဝီစီငရဲမှာဒီကတ္တပဘုရားရှင်နဲ့ဘောဓမဘုရားရှင်ရဲ့နှစ်စုကြားမှာဝီစီမှာကြက်ပြီးတော့နောက်ဆုံးဘောဓမဘုရားရှင်လက်ထက်ကြတော့ဒီငါးကြီးတကောင်ဖြစ်ပြီးတော့တငါတည်းမိတယ်ပေါ့မိတဲ့အခါမှာငါးကြီးရဲ့ခန္ဓာကိုယ်ကရွှေစင်းနေကြီးပြီးတော့ပါဇက်ကဟားလိုက်လို့ချင်းတိတ်ပြီးတော့ပုတ်ဆော်နံသွားတာအဲ့ဒါဘာဖြစ်လို့လဲမြတ်စွာဘုရားလျှောက်တော့ဒီမြတ်စွာဘုရားရဲ့ပိဋကတ်တွေကိုသင်အံပို့ချပြီးတော့မြတ်စွာဘုရားဂုဏ်တော်တွေကိုဖော်ခဲ့တဲ့အတွက်သူကရွှေစင်းနဲ့တူတဲ့ငါးကြီးဖြစ်ရဒါမှမဟုတ်မြတ်စွာဘုရားရဲ့တရားတော်တွေကိုတက်ပြီးတာကိုအကြောင်းပြုပြီးတော့မဟုတ်တာတွေပြောခဲ့တဲ့အတွက်ဗဇက်ထဲကနေပြီးတော့ပုတ်ဆော်နံရတယ်ဆိုပြီးတော့မြတ်စွာဘုရားကအတိတ်ကြောင်းပြန်ဟောတယ်ပေါ့ဒါကြောင့်မို့တိတ်ပြီးတော့ကြောက်စရာကောင်းတယ်ဒါကြောင့်မို့တရားဓမ္မတွေလည်းပဲစိတ်တဲ့စီကံပညာဆိုတဲ့နေရာမှာစိတ်တဲ့အရေးကြီးတယ်စိတ်ကောင်းစိတ်မြင့်တဲ့စီပွားရေးရှာလို့ရှိရင်လည်းပါရမီကုသိုလ်ဖြစ်တယ်စိတ်ကောင်းစိတ်မြင့်တဲ့သီလဆောက်တည်တယ်စိတ်ကောင်းစိတ်မြင့်တဲ့ဒါနပြုတယ်ဆိုရင်လည်းပဲပါရမီဖြစ်တယ်ဒီလိုမှမဟုတ်ဘဲနဲ့ဂုံတုဂုံပြိုင်နာမည်ကြီးတဲ့အလောက်ရှောက်ပြီးတော့လိုက်ဒါမျိုးတွေနဲ့လုပ်လို့ရှိရင်လည်းစိတ်ကောင်းစိတ်မြင့်နေတဲ့အတွက်ဒါနပြုတိုင်းပါရမီမဖြစ်ဘူးဆိုတာအလုံးသဘောပေါက်နိုင်ကြပါစေတန်ဃာတော်ရှင်မြတ်တရားလည်းပဲစာတင်စာချက်တရားဟောတရားပြတိုင်းနိဗ္ဗာန်အတွက်မျက်မှောက်မပြုဘူးကပိလမထေရတို့လိုစိတ်တက်တည်ညံ့သွားပြီဆိုရင်ပိဋကတ်သုံးပုံဆောင်ပြီးတော့အဝီစီငရဲသွားရတာတွေလည်းပဲရှိတဲ့အတွက်ဘုန်းကြီးတို့တန်ဃာတော်ရှင်မြတ်တရားလည်းပဲစိတ်ကောင်းရှိဖို့ပထမဆိုတာလေးမြတ်ပြုရတယ်ဒါကြောင့်စိတ်တက်စီကံပညာဆိုတဲ့ဆောင်ဖို့စိတ်ကောင်းရှိဖို့ကပထမနောက်ဆုံးမှာစာတက်ဖို့ကတတမဆိုတဲ့တောင်မြုပ်ကဏ္ဍတွေဆောင်ဖို့ဒါတွေကိုအလုံးချုပ်ပြီးတော့ဘုန်းကြီးကလည်းပဲစိတ်ကောင်းရှိဖို့ကပထမဆိုတဲ့ဒီတရားတော်ကိုတက္ကະမာရီဓမ္မဒါနာချေလက်ဆောင်ပေးဝေငါပါဒါကြောင့်စိတ်ကောင်းစိတ်မြတ်တွေကိုမိမိတို့တန်တန်မှာမွေးမြူနိုင်ကြပါစေစိတ်ကောင်းစိတ်မြတ်တွေမွေးမြူကြတော့မိမိရဲ့ငါးပါးသီလစတဲ့စည်းကမ်းတွေလိုက်နာနိုင်ကြပါစေနောက်ဆုံးကုသိုလ်ပြုရင်းနဲ့စိတ်ကောင်းစိတ်မြတ်နဲ့ကုသိုလ်ပြုရင်းနဲ့ပညာပါရမီမက်ပါရမီဝိပဿနာစတဲ့ပညာတွေနောက်ပြီးတော့ပါရမီကုသိုလ်တွေမပညာကိုပညာတွေဒီမျက်မှောက်ပြုနိုင်ရပါစေအဲ့ဒီပညာတွေရဲ့အကြောင်းဖြစ်တဲ့စိတ်ကောင်းစိတ်မြတ်ကိုတတ်တလုံးကိုစီကိုငါကောင်းစွာထားနိုင်တဲ့သူတော်ကောင်းများဖြစ်နိုင်ကြပါစေကုန်သတည်း